ရှင်မြို့မျိုးမဟုတ်ဓမ္မရေးသာ၌ခကမ္မဌာန်းဆီရဆရာတော်ဥဒမသာရရှင်မြို့မျိုးမဟုတ်ဓမ္မရေးသာဓမ္မအောင်ကြီးပေါ်တွင်20ရက်8လ99ခုနှစ်နံနက်ပိုင်းဟောကြားဆုံးမတော်မူသောခန္ဓာပရိစ္ဆသမုပ္ပါဒ်သင်တန်းတရားတော်ပိုင်းတရားပဲမှတ်ချက်တရားပဲနှလုံးသွင်းချက်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူတဲ့ဓမ္မခန္ဓာတော်တွေကိုရင်းရှာလုပ်ပြီးထိုးထိုးထွန်းထွန်းခန္ဓာညာရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒ္ဒယဥထိတ်ထား၍ဒီနေ့ကိုယ့်ရဲ့မြောက်နောက်ဆုံးနေ့မှာပရိစ္ဆသမုပ္ပါဒ်သင်္ခါနောက်ဆုံးနေ့မှာ620နဲ့မနည်းရရှင်းခဲ့တဲ့သမာဓိတိ5မျိုးကိုဆက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်620ဆိုတာကဆောင်ဘုတ်လင်္ကာလေးကညီညာညာပူဇော်တာပေါ့အဝိဇ္ဇာနှင့်တဏှာရင်းကဥပါဒံကံကြောင့်ယုံနာပေါ်အပင်မမျိုးမျိုးမအပင်အမြင်မပြဆက်ဆက်စီဟံကံကြောင့်နံယုတ်နံယုတ်ကြောင့်ကံဖံပံဖြစ်ပြန်နိအလျောဇမာတကြစသည်များကသင်္ชาပြုရင်ဒီရင်ဖန်ခြင်းအကြောင်းရင်းကြောင့်လူမတ်များစွာတတ်တော်တို့ဖြစ်လာရမှုမဟုတ်ဟုဉာဏ်ဖြင့်ရှု၏မျောဉာဏ်ရင်ဖြင့်ရှု၏မျောဆိုတာဟာဖြင့်ဘုန်းကြီးတို့တရားဓမ္မတွေသာနာတွင်အသိဉာဏ်နဲ့ဒီပရိစ္ဆသမုပ္ပါအကြောင်းအကျိုးဆက်ပုံလေးဤကိုဉာဏ်နဲ့ရှင်းသွားရင်ပုဂ္ဂိုလ်အစဆိုတာပုပ္ပကောတိနပညာရှိပုဂ္ဂိုလ်တ attva အထေစငါရှာလို့မရပါဘူးကွာတဲ့ငါဘုရားဖြစ်တဲ့နေရာစဒီပုဂ္ဂိုလ်ဒုတိယရဲ့အကြောင်းကိုတွေးရင်ငါဘုရားသာပြိဋိဘံဆန်းသွားမယ်အစရှာမရဘူးဒါကြောင့်အပင်ကမြို့မြို့ကအပင်ဆိုလိုပဲအဲအထေစရှာလို့ကတော့မရဘူးသို့သောဖြစ်ကြောင်းဓမ္မကတော့ဖြစ်အဝိဇ္ဇာနဲ့တဏှာရင်းကဥပါဒံကံကြောင့်ယုံနာပေါ်တာပဲဆိုတာမပါဘူးလားပါပါဒါဖြင့်အကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တယ်ဆိုတာပရိစ္ဆသမုပ္ပါဒ်မှာပြထားတော့အကြောင်းဓမ္မပေါ်မှာဉာဏ်ရှင်းရင်တခြားသေးတာလားသံသယဝိသိကိစ္စသေးတာလားအကျိုးဓမ္မထဲမှာပုဂ္ဂိုလ်တ attva စိတ်သုံးတဲ့သဘောကိုဉာဏ်နဲ့ဆုံးပြနိုင်တခြားသေးတာလားသက်ကာယဒိဋ္ဌိသေးတာလားအကြောင်းဓမ္မသည်အကျိုးဓမ္မတွေကိုအထည်သဘောနဲ့မလိုက်တာသိရင်သတ္တရဒိဋ္ဌိမစင်ဘူးလားဒီအကြောင်းဓမ္မကကျေးဇူးပြုလို့အကျိုးဓမ္မပေါ်တယ်လို့အကြောင်းကျဆက်ဆက်ပြီးသိတော့လေပြတ်သွားတယ်ဆိုတော့အုပ်စီရာယူလို့ရသေးလားဒါကြောင့်ဘုရားရှင်ကိုလိုမြတ်ကြီးလည်းဘုရားဖြစ်မရောက်ဘူးဒီပရိစ္ဆသမုပ္ပါဒ်ကိုအနုလောမပတိလောမသုံးသပ်ပြီးမဟာဝိပဿနာဉာဏ်နေနဲ့ပွားများလို့မလေးတံဘုံလေးတံနောက်ဆုံးဘာဖြစ်ညတဉာဏ်တော်ကြီးအထီမရဘူးလားဒုနည်းတူပဲကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးလက်ခြေရခံလိုက်သွားတဲ့တွေ့ဒီပရိစ္ဆသမုပ္ပါခြေခံပြီးတော့အမတ္တိတိပဲပြီးအမှန်တမာတိတိဂိမ့်အောင်ကျူးစားသွားလို့လည်းမလေးတံဘုံလေးတံရတယ်ဓာတ်တော်ကြတယ်ဆိုတော့သံဃာရှိစရာလူသေးလားဒါဖြစ်ရင်ဘုရားသွားတဲ့လမ်းစဉ်ခြေရခံလိုက်သွားတဲ့ကျေးဇူးတော်ရှင်မောဂုဆရာတော်ဘုရားကြီးကဒီမညာပညာရကျင်တဲ့ပုဂ္ဂိုလ်ဒီဒီလိုပဲဒီအခြေခံပေးပြီးတော့ဒီလမ်းစဉ်အတိုင်းလိုက်ဖို့ရာအတွက်ဒီသမာဓိဋ္ဌိဆိုတဲ့အမြင်မှန်ရအောင်ကြိုးစားဖို့အဆုံးမမပေးဘူးလားဒီသမာဓိဋ္ဌိကဘုန်းကြီးတို့တရားဓမ္မတွေမနေ့ကပြောတဲ့အတိုင်းနံပါတ်1ကကာမတက္ကတာသမာဓိဋ္ဌိကောင်းတာပြင်ကောင်းကျိုးရတယ်မကောင်းတာပြင်မကောင်းကျိုးရတယ်ကံနဲ့အကျိုးပေးယုံကြည်ပြီးတော့သူ့ရဲ့အကျိုးပေးအစွမ်းကုန်ကြည့်ရင်ဘဝသံပတ္တိဘောဂသံပတ္တိရောက်ရဘဝမှာဒီအချွေရန်သင်ပင်ဒီရှိဥစ္စာယရဏပြည့်စုံတာဒီဒါတရားလားကာမတက္ကတသမာဓိတည်းအစွမ်းကြီးလားဟေးသူကသာသနာ့ဘမှာလည်းရှိတယ်သာနာ့တွင်မှာလည်းရှိတယ်ဇာနာသမာဓိတည်းကတော့ဖြင့်ကောင်းငင်ပြန်ပြီးရှုသူတော်ဘာစိတ်သိပြီးနောက်ကဘာဖြစ်တယ်ရှိဘာဖြစ်မယ်ဆိုတာသူမသိဘူးလားအေးသူကဗေမာလန်းဆုံးဆိုဗေမာပြီမာလန်းဆုံးလေဗေမာဆိုတော့လေခန္ဓာရတော့ဥဝဲ့နာဝဲ့သီဝဲ့လွတ်ပါမလားအေးဒါဖြင့်ဇာနာသမာဓိတိလောက်နေလေအေးတင်းတင်းသွားရင်ဖြင့်ဥသိမလွတ်တဲ့တွေ့ဒါသာသနာ့ဘာမှလည်းသူရှိတယ်သာနာတွင်မှလည်းသူရှိတယ်
နံပါတ်3ကတော့ဝိပဿနာသမာဓိဒီဒီဘုံမကသင်္ခါရတရားတွေရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာဤ3ပါးကိုအမှန်ကန်မြင်ပြီးတော့အရဟတဖို့တိုင်အောင်သူကကျေးဇူးပြုနိုင်တဲ့စွမ်းရည်တတ္တိမရှိဘူးလားသူကသာသနာ့ဘာမှမရှိဘူးသာနာတွင်းကြမှာရှိတယ်မက္ကသမာဓိဒီဆိုတာကလောကုတ္တရာမက္ကိုဆုံးလို့ပါပြီဒီမက္ကသမာဓိဒီဆိုတာဘုန်းကြီးတို့တရားဓမ္မတွေခန္ဓာလဲစွန့်နေကိလေသာလဲသတ်တယ်နိဗ္ဗာန်လဲမြင်တယ်သူစွမ်းရည်တတ္တိကနောက်ဖူသမာဓိဆိုမဲ့ပြီးဖူလာတာဟုတ်ဖလသမာဓိဒီဖူသမာဓိဒီကတော့ခန္ဓာကတော့မက်ကစွန့်လို့စွန့်ရမလို့သို့သောကိလေသာကိုတဖန်ငြိမ်းအီအောင်လုပ်ပြီးတော့ပရိသေရိကျူးပြီးတိမ့်ပြီးဟေးနိဗ္ဗာန်ကိုအကျင့်များစွာမြင်လာသည်တခြားလားဘုသမာဓိတိလားဟေးခဏသမာဓိတိလို့လည်းခေါ်တယ်နော်ဒါဖြင့်ဒီသမာဓိတိ၅မျိုးတည်းမှာဘုန်းကြီးတို့ဘုန်းကြီးတို့တရားဓမ္မတွေရှင်းပိုင်းသမာဓိတိ၂မျိုးကတော့ရခဲ့ဘူးကြာတယ်ရဘူးလို့လည်းကုသတိရောက်တာပေါ့ဗျာ။ကံနဲ့အကျိုးပေးယုံကြည်လို့ကောင်းတဲ့ကံကောင်းတဲ့အကျိုးပေးတယ်ဆိုပြီးတော့ဒါကျုပ်တို့ဒုက္ခတိကြိုက်တာဟာကံကံအကျိုးယုံကြည်တဲ့ကာမတက္ကတာသမာဓိဋ္ဌိကြောင့်ဒုက္ခတိကြောက်တာလည်းကံနဲ့အကျိုးပေးယုံကြည်တဲ့ကာမတက္ကတာသမာဓိဋ္ဌိကြောင့်ဒါဖြင့်ဒုက္ခတိကြောက်ပြီးဒုက္ခတိကြိုက်တယ်ဆိုတော့လေဘုန်းကြီးတို့တရားဓမ္မတွေစဉ်းစားကြည့်ဟုတ်လားမနည်းကပြောလို့ပဲဒီကုသကံလည်းဒီပုံညာပိသင်္ခါရအကုသကံလည်းအပုံညာပိသင်္ခါရဘယ်လိုအုပ်ချုပ်လို့ဝိညာဉ်ဝိညာဉ်အုပ်ချုပ်တဲ့ပုံညာပိသင်္ခါရအပုံညာပိသင်္ခါရဘုံဘဝရှုတောင်းလုံးတဲ့ဥစ္စာကပုံညာပိသင်္ခါရဒီဒုစိတ်မရှောင်မဲနဲ့လောက်တာကအပုံညာပိသင်္ခါရဘာသစ္စာလဲဝိညာဉ်သမုဒယသစ္စာပြည့်တော့ဟုတ်လားဘောဝသံပတ္တိဘောကသံပတ္တိဟုတ်လားပုံညာပိသင်္ခါရကအကျိုးပေးတယ်ဆိုညာတော့လေခန္ဓာမလွတ်တဲ့တွေ့တခြားလားဒုက္ခသစ္စာလားဟာဒါဖြင့်ယံကံနဲ့အကျိုးပေးလို့ယုံကြည်တဲ့ပုဂ္ဂိုလ်များသမုဒယသစ္စာလန်းဆုံးပြီးဒုက္ခသစ္စာရတာကျင့်တတ်နေရင်မဂ္ဂသစ္စာပေါ်ပါမှာဒီသားကြောင့်ယုံတော့ယုံကြည်သူ့အကျိုးပြီးမตายရနဲ့သူ့အကျိုးပြီးမตายရနဲ့ဆိုတာဘုန်းကြီးတို့ဘုရားအလောင်းသိသောလားဂေါရမဘုရားအလောင်းဝိသန္ဒရာမင်းလက်ကမှာလှူလိုက်တာသာဝတ္တမီကိုလှူတာပဲဟမ်ပစ္စည်းဥစ္စာလည်းမကောက်ဘူးသားရီသမီးတွေဒီလှူတာအဲဒီဥစ္စာလားအကျူးပေးမယ်ဆိုရင်ပဲဘောနောဘောတော့သတ္တိတ္တဉာဏ်တော်ကြီးရီမှန်းပြီးလှူတာဟုတ်အဲဒီတော့နောက်ဆုံးကြတော့ဘုရားပြေအောင်တော့ကုသလာကုသလံသာဟဝှထဲနေတဲ့ကုသိုလ်လည်းလူဖြတ်တယ်အကုသိုလ်လည်းဖြတ်တယ်ကံပြတ်လို့ဘုရားဖြစ်တာလို့နမကာယမှာမပါဘူးလားအေးဘုဗုဒ္ဓဘာသာတွေကအဲညာသောအဖြစ်ကံပြတ်နဲ့ကံကောင်းတာဘယ်ရင်ကြိုက်ရောအဲကံကောင်းတာကြိုက်ရင်တော့ဗုဒ္ဓဘာသာရှင်းရှင်းမဖြစ်တော့ဒါကံနဲ့ကျူးပြီးလောက်ယုံကြည်တဲ့ကမ္မတက္ကတာသမာဓိတိလောက်ပဲရှိကုသကံကျူးပြီးလေခင်ဗျားတို့သုတိဇာတိဆိုတော့ဇာတိပြီးပါသစ္စာတော့အာဒုက္ခသစ္စာကြိုက်ကြတဲ့ကပဲသစ္စာလေးပါပဲသိတော်မူကြဘုရားကသစ္စာလေးပါသိတာဘာသာကလိုက်နာတာသစ္စာသိလိုက်နာမယ်ဆိုတော့တခုကြိုက်ဖြစ်နေရင်ဆိုင်းဘုရားဘာသာပဲဖြစ်မယ်ဝိညာဉ်ကဘုရားဘာသာမဖြစ်နိုင်ဘူးဘာလို့ဆိုတော့ဒုက္တိသုတိတော့ဆိုညာတော်လေတဲ့ကံကအကျိုးပေးလို့ခန္ဓာပေါ်လာရင်ဇာတိဒုက္ခသရဒုက္ခဗျာတိဒုက္ခမရဏဒုက္ခလွတ်ပါမလားဒါဖြင့်သူကိုယ်တိုင်ကသမုဒယသစ္စာဖြစ်နေတော့ဒုက္ခသစ္စာပဲအကျိုးပေးတယ်။ဟိုဆောင်းပြီးပြောတဲ့နေရာကျတော့ဘောဝသံပတ္တိဘောကသံပတ္တိရောရဘောဝမှာဟုတ်လား။အချွေယံသင်္မင်းပြည့်စုံတာကဘောဝသံပတ္တိပေါ့။ဘောကသံပတ္တိဆိုတာရှိတဲ့ဥစ္စာယရဏရှင်ဝိပြည့်စုံတာပေါ့ဗျာ။ဒါလူတိုင်းပြည့်စုံတာမဟုတ်သူ့အကြောင်းချီမှသူ့အကျိုးပြည့်စုံတာဟုတ်။ကာမတက္ကတာသမာဓိတည်းရဲ့စွမ်းရည်တတ္တိသူ့အကျိုးပြီးตายရင်ခမရတော်တွေကတဏှာဥပါဒံကံပြန်းလာရင်သမုဒယသစ္စာပြန်းလာရင်နောက်ဇာတိဒုက္ခပြန်းမရဘူးလားရပါဘူး။ဒါကြောင့်သူ့အကြောင်းနဲ့သူ့အကျိုးတော့ယုံကြည်ပါဒါမှနိယတမိစ္ဆာတိတိစင်မယ်။အကြောင်းမပဲတော့အာယတုကဒိဋ္ဌိစင်တယ်။အကျိုးမပဲတဲ့အတွက်နတ္တိကဒိဋ္ဌိစင်တယ်။အကြောင်းအကျိုးမျိုးမျိုးစလုံးမပဲတော့အကရိယဒိဋ္ဌိစင်တယ်။ဒါတော့ဒီကံနဲ့အကျိုးပြီးယုံကြည်ရင်ဗြဟ္မစုတရားကိန်းတယ်လို့ရှင်းပြတော့မပြောခဲ့ဘူးလား။
ေးကိုယ့်ရဲ့သားတဲ့ပုဂ္ဂိုလ်လည်းရှိမယ်ကိုယ့်နဲ့တန်းတူပုဂ္ဂိုလ်လည်းရှိမယ်ကိုယ့်ရဲ့နိုင်ကြတဲ့ပုဂ္ဂိုလ်လည်းရှိမယ်ကိုယ့်ညာပြုတဲ့ပုဂ္ဂိုလ်လည်းမရှိဘူးလားအေးကိုယ့်ရဲ့သားတဲ့ပုဂ္ဂိုလ်တွေ့ရင်မုဒိတာဖြစ်ပါဝမ်းမြောက်လိုက်ပါဩသူ့အကျိုးပေးကတို့တဲ့သားမှာပေါ့သူလုတ်ခဲ့တဲ့အကြောင်းကသားလို့တို့တဲ့အကျိုးပေးသားတဲ့မုဒိတာဝမ်းမြောက်ပါကိုယ့်နဲ့တန်းတူကိုမေတ္တာမပြည့်နဲ့ကြံရမလားဆံရမလားဆိုတာမျိုးမလုံနဲ့ကိုယ်နဲ့နေကြတဲ့ပုဂ္ဂိုလ်ကြောသူကျိုးပြေနှုံချတော့ဒါကြောင့်သူကျိုးပြေကမင်းကြတာပဲဆိုကရုဏာထားပါသူယံပြုတဲ့ပုဂ္ဂိုလ်ကြတော့ဥပေက္ခထားနိုင်တာမထားနိုင်မေတ္တာပို့နိုင်ဘူးနောက်ဆုံးမတတ်နိုင်ဥပေက္ခထားပေါ့ဒါကြောင့်မေတ္တာကရုဏာမုဒိတာဥပေက္ခဆိုပြမစုတရားကိန်းလို့ရှိရင်လက်တန်းရှိရယ်ဟုတ်လားပြမစုကိန်းတဲ့အချိန်ကာလမှာလက်တန်းအသင်ချေရထီအောင်ရှိသွားအရေးတွက်မရှိအောင်ကိုရှိတယ်။ခုဗျာမဇောက6666လာတော့ခုကျုပ်တို့သက်တမ်းရှိတဲ့ကလာလာတဲ့သက်တမ်းဆုတ်တဲ့ကလာလာ။အေးဒါကြောင့်ဗျာမဇူ6တာပေါ့ဗျာ။ခုဘုရားပွင့်လာရတာမှပွင့်တယ်ခုဘုရားပြိဋ္ဌိမံစံပြီးလို့ညပေါင်း2500ကျတော့အနှစ်တရာမှာဒီနေ့ဒီနေ့ရောလာတော့ဒါဖြန်းမြကြီး85နှစ်တမ်းပဲရှိတော့ဒီတဲ့ပူနေရတဲ့ပုဂ္ဂိုလ်တွေဟာအလွန်ကံထူးတဲ့ပုဂ္ဂိုလ်တွေလို့နော်ဒါဖြင့်ကံနဲ့အကျိုးပြုယုံကြည်ရင်ဤကုန်းချုပ်လိုက်ကြပါစို့သမုဒယသစ္စာလမ်းဆုံးပြီးဗာသစ္စာရအဲဗုဒ္ဓဘာသာကသမုဒယသစ္စာကိုပယ်ရမှာဒုက္ခသစ္စာကိုပန်းခြားသိရမှာမဂ္ဂသစ္စာကိုပွားများရမှာနိရောဓသစ္စာကိုအေးလဲဥရှင်းရမှာဘုရောမဂ္ဂသစ္စာနဲ့နိရောဓသစ္စာလုံးလုံးကွယ်ပြီးသမုဒယဒုက္ခသမုဒယဒုက္ခဆိုတော့အဝိုင်းပေါ်အဝိုင်းမပြေးဘူးလားပြေးပါဘူးဒါပြန်တန်တရားထွန်းလမ်းမတွေ့နိုင်ဘူး။ကံနဲ့အကျိုးပြုလို့ယုံကြည်တဲ့ကမ္မတက္ကတသမာဓိတိလောက်နဲ့တန်တရားမှလွတ်မြောက်တယ်လမ်းတွေ့နိုင်ပါ့မလား။မရှိပါဘူး။အဲဒါကြောင့်ဒီသာသနာ့ဘာမှလည်းရှိတယ်။သာနာ့အတွက်မှလည်းရှိတယ်။ဇာနာသမာဓိတိကောင်းငင်ပြန်မြေရှိုးနိုင်တဲ့ပုဂ္ဂိုလ်တွေလည်းအာနင်္ဇာပိသင်္ခါရလို့ခေါ်တယ်။သူလည်းဘယ်သူအုပ်ချုပ်လဲ။အဝိဇ္ဇာပိစီယအာနင်္ဇာပိသင်္ခါရ။ဒီတော့ဘာသစ္စာလဲ။ဒီဓမ္မပြီအကျိုးပေးတယ်ဆိုတော့ခန္ဓာမလွတ်တဲ့ဆိုဗာသစ္စာလို့ဒါဖြင့်သူလဲအထက်တန်းကြသလိုလိုနဲ့သစ္စာနဲ့ဝေဖန်လိုက်တော့သမုဒယသစ္စာလမ်းဆုံးပြီးဒုက္ခသစ္စာရတာပဲမေဃသစ္စာနဲ့နိရောဓသစ္စာပေါ်ရလားအေးမေဃသစ္စာနဲ့နိရောဓသစ္စာပေါ်မှသာမဏေတွင်သမာဓိတိနော်ညာဒါသစ္စာနဲ့ဝေဖန်ပြီးတော့သစ္စာပိုင်းပြောနေတော့သစ္စာနဲ့ဝေဖန်ပြီးရှင်းလင်းပြပါလေဒါဝိပဿနာသမာဓိတိကတော့ဒီဘုံမကသင်္ခါရတရားကြီးရဲ့ဒီထဲမှာရထားတဲ့ခန္ဓာ၅ပါးကအဝိဇ္ဇာသင်္ခါရပြုပြင်လို့ပေါ်လာတော့သူတခြားလားသင်္ခါရတရားလားဟာဒီဘုံမကသင်္ခါရတရားကြီးရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာဤသုံးပါးကိုအမှန်ကန်မြင်ပြီးတော့အရတ္တဘူတိုင်အောင်သူကကျေးဇူးပြုနိုင်တဲ့စွမ်းရည်တည်းရှိမှရှိဒါဖြင့်သူကဒီခန္ဓာတွေကတစ်ခုခုကိုခမည်းတော်စိတ်ပဲဖြစ်ဖြစ်ရုပ်ပဲဖြစ်ဖြစ်ဝေဒနာပဲဖြစ်ဖြစ်ဉာဏ်သင်္ခါရဆိုတဲ့တရားပဲဖြစ်ဖြစ်တိရိပ္ပံနိဗ္ဗာန်လည်းတပါးပါဖြစ်ပြမဲ့ကြိုက်လို့ရှိရင်ဝေဒနာနိရောဓသဒ္ဒနာနိရောဓပရိစ္ဆသမုပ္ပါကထွက်လာဒါဒုက္ခတွေကလွတ်မယ်ဒါပထမခမရတို့ဒိဋ္ဌိပရိစ္ဆသမုပ္ပါပြတ်လို့ရှိရင်သောတာပန်မတည်ဘူးလားဟေးဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံကကျေစုပြုနေအပေလိဘဇာတိမလွတ်ဘူးလားတို့တော့သောတာပန်တည်ယုံနေတော့အဝိုင်းကြီးမလွတ်ဘူးညာသူကဒိဋ္ဌိပရိစ္ဆသမုပ္ပါဒသတ်တာတဏ္ဍာပရိစ္ဆသမုပ္ပါမသတ်နိုင်လို့သူတိခုနှစ်ဘဝမကြံဘူးလားဒါရကံလဲဒါကာမရာဂပြပါဒတဏုကရပါတယ်လို့ဒါဆိုတယ်သူလဲသူတိပရိစ္ဆသမုပ္ပါမကြံဘူးလားအနာကံကြတော့ကာမရာဂပြပါဒတော့ပယ်တယ်ကြံတဲ့ကိလေသာမပယ်နိုင်သေးတဲ့အတွက်ဟောအနာကဇာတိဇာမရဏမရှိဘူးလားရှိတယ်ညာတာကြမှာလုံလုံဒီတဏ္ဍပရိစ္ဆသမုပ္ပါပြတ်သွားပြတ်သွားတဲ့တွေ့တဏ္ဍဥပါဒကံချုပ်တဲ့အတွက်နောက်ဇာတိရှိသေးလားဟောဒါပြန်ပရိစ္ဆသမုပ္ပါကပုထုဇဉ်ပရိစ္ဆသမုပ္ပါကတော့အပေလိဘပါပါတာပေါ့လေအဝိုင်းကြီးသောတာပန်ပရိစ္ဆသမုပ္ပါကြတော့အပေလိဘတော့လွတ်တယ်သုတိပရိစ္ဆသမုပ္ပါကမလွတ်သေးဘူးသရကံလည်းတုန်ဤသူပဲသုတိပရိစ္ဆသမုပ္ပါမလွတ်သေးဘူးအနာကံလည်းဒီသုတ္တဝါသသွားကြိုက်တယ်ကာမတုတိခုနှစ်ဘုံတော့သူမကြိုက်ဘူး
ငါဘာရင်ကံဘုံနဲ့ဆက်ရှက်နေလို့အဲ့ဒါမကြိုက်ပြီမဲ့ဒုက္ခဝါဒကြတော့ဇံပီတိသွားကြိုက်သေးတယ်။အနာဂံတော်မှလူလည်းအဝိုင်းကြီးပြေးရသေးတယ်။ညာတာကြမှဘေခဇာတိမှမကောင်းတော့ဘူး။ဒီခန္ဓာဆွန့်ပြီးနောက်ခန္ဓာမရတာအကောင်းဆုံးပဲလို့ရှင်သာရိပုတ္တရာကပရပိုက်ကနေလို့ဒုက္ခနဲ့ဒုက္ခရှင်းရှင်းပြောပါဆိုတာဒီခန္ဓာဆွန့်ပြီးနောက်ခန္ဓာရရင်ဒါအကြီးဆုံးပြည့်တဲ့နာပဲဒီခန္ဓာဆွန့်ပြီးနောက်ခန္ဓာမရတာအကောင်းဆုံးပဲလို့မပြောဘူးလားအဲ့ဒီတော့နောက်တစ်ပါးဇာတိရရင်ဒါအဲဒုက္ခပဲဗျဟုတ်တယ်မို့လားဒါဖြင့်ပရိစ္ဆသမုပ္ပါ၅မျိုးရှိတယ်ပုထုဇဉ်ပရိစ္ဆသမုပ္ပါ၅မျိုးသူကတော့အပေ၄ပါးပရိစ္ဆသမုပ္ပါပါတယ်သောတာပန်ကျတော့အပေ၄ပါးတော့လွတ်ပါရဲ့သုတိ9ဘဝခန္ဓာဝင်မထားဘူးလားအနာဂံနဲ့ထုံနည်းတူပဲညာတာကြတော့ကာမတုပ္ပတိ9ဘုံတော့မလာဘူးသုတ္တဝါဒဆိုတဲ့အနာဂံနေသီးသန့်နေတဲ့9ဘုံအဲဒီမှာသွားပြီးသူကနှစ်တက်ပြန်တယ်တဏှာဘယ်လောက်များမသုံးတာနဲ့ကိုသားရတာနော်ညာတာကြမှတခါလဲဘေဇာတိမှမကောင်းဘူးကွာဒီကနာဆင့်ပြီးနောက်တခါအားလာနောက်ပရိသေရီမနေတာအကောင်းဆုံးပဲအဲဒီတော့ပရိစ္ဆသမုပ္ပါဆိုတာ2မျိုးတည်းလို့မယူနဲ့၅မျိုးရှိတယ်ဆိုတာဆရာတော်ကိုယ်တိုင်မိတ်မရှိဘူးလား။ဒါဖြင့်ဒီသောတာပန်ဒီတဲ့ပုဂ္ဂိုလ်လဲဟုတ်လားဝိပဿနာအလုံးမလုံးဖဲနဲ့မဲ့ညာရပါ။မရပါဘူး။ဒီမြာမှာလို့ရမှာနော်ဝိညာဏနဲ့တဏှာစဒါအပြခမရတို့ဝင်တဲ့မှာဟရိယဘောမှာလောကိမက်ခင်၅ပါးနေ၈ပါးဖြစ်မှာပေါ့ဗျာ။လောကိမက်ခင်၅ပါးကတော့ဒီခန္ဓာရဲ့ဖြစ်တာနဲ့ပြက်တာအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါဆိုတော့ဖြစ်ပြမြင်တော့ဘာပြစ္ဆာမြင်တာအေးဒုက္ခသစ္စာကိုမက္ကသစ္စာနဲ့မသိဘူးလားအေးသိတော့ဒီ၅ပါးရင့်ကျက်သွားတော့၈ပါးဖြစ်သွားတော့ဟောဒီဒုက္ခသစ္စာရှုနေတဲ့ဖြစ်ပျက်တရားညအောင်မှချုပ်မယ်ဒါကြောင့်ဆရာတော်ရဲ့အလုံးပြီးတရားထဲမှာခင်ဗျားတို့ဓာရှင်ကြီးတော့ပိတ်ကားပေါ်မှာအယုတ်တွေရှုပ်ချက်ခတ်ပြီးမနေဘူးလားအေးဖြစ်ပျက်တရားခန္ဓာထဲမှာရှုပ်ချက်ခတ်နေတာပဲဖြစ်ပြီးပြလိုက်ဖြစ်ပြီးပြလိုက်နောက်ဆုံးကျတော့အပြက်ကြီးမြေရှုပ်ချက်ခတ်နေတာအဲနောက်ဆုံးကျတော့လောကုတ္တရာမဲ့ကျတော့ဒီဖြစ်ပျက်တွေမြင်လေလားအေးအဲ့ဒီရှင်ញင်လင်းချင်းဖြစ်တဲ့ပိတ်ကားကြီးပဲနဲ့တူတဲ့ရှင်ញင်လင်းချင်းသဘောရောက်တယ်ဆိုတာဆရာတော်ရဲ့အလုတ်ပေးတရားနှလုံးသွင်းမှန်တယ်မှာမပါဘူးလားအေးခင်ဗျားတို့အဲ့ဒါရှင်းအောင်ဟောဒီဖြစ်ပျက်တွေညအောင်မှာချုပ်သွားအောင်မြင်လို့ရှိရင်ဒါပထမမဲ့ရရင်ဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံသိမှာပေါ့ဗျာအဲဒုတိယမဲ့ရရင်ကဏ္ဍနှစ်ပိုင်းတစ်ပိုင်းသိမှာပေါ့ဒနာဥပါဒံကံချုပ်တော့ဟေး तू လည်းသုတိဇာတိမကြမ်းဘူးလားဒနာကြံပြီးသုတိဇာတိကြမ်းမှာအနာကံလည်း၄ဘိုင်း၃ဘိုင်းဒနာကတော်တော်ထက်တာဟုတ်ဗျလေအနာကံကြတော့၄ဘိုင်း၃ဘိုင်းပယ်နိုင်ပြီမဲ့၄ဘိုင်း၃ဘိုင်းကြံတာနောက်ဇာတိကျေစုမပြေဘူးလားညာနာကြမ်းမှာဒီဒနာလုံးလုံးချုပ်တာညာနာတို့ဘုရားတို့ကြမ်းမှာဒီဒနာလုံးလုံးချုပ်မှာဇာတိဇာကမ္မဘောချုပ်တော့မှာဒီဇာတိလုံးလုံးသိမ့်သွားတယ်ပြီးတော့ဝိပဿနာအလုံးမလုံးဖဲနဲ့အရိယစခန်းတက်နှမ်းနိုင်ပါမယ်ဒါပြန်ဝိပဿနာအလုံးဘယ်မှာဟောခဲ့လဲဆိုတော့တရားအလုံးစင်တရားဂုံတော်6ပါးအဲ့ဒါငါဘုရားရဲ့တရားအလုံးစင်ပဲဘောဆိုတော့သက္ခတော်ဘဂဝတာဓမ္မောဆိုတာဘဂဝတာဘုံတော်6ပါးနဲ့ပြည့်စုံတော့ဘုရားရှင်ကိုတော်မြတ်ကြီးနဲ့သူ့အခတော်ကောင်းစွာငါနိဗ္ဗာန်ရောက်အောင်ဟောခဲ့ပါတယ်ဒါတရားကုံတော်6ပါးမှာပရမတ်ပိုင်းမှာသူ့ဘက်ကတာဝန်ကြီးပြောငါငါဟောတဲ့တရားတွေကနိဗ္ဗာန်ရောက်ကြောင်းတရားဟောခဲ့ပါတယ်သို့တော်လည်းငါအပြောနဲ့မယုံနဲ့မင်းတို့ခန္ဓာပေါ်မင်းတို့ညာနဲ့လမ်းဆုံးပါဆိုတာသံဒိဋ္ဌိပေါ့သံမံပတ္တိလာပေါ့ကိုယ်ခန္ဓာအရှိကိုကိုယ်ညာနဲ့သိမှသံဒိဋ္ဌိကောဖြစ်မှာကိုယ်ခန္ဓာအရှိကိုကိုယ်ညာအသိနဲ့မသိရင်အဲ့ဒါသူများပါးစားလမ်းဆုံးရင်ဝါခွန်းဖြစ်မှာပဲဒါကြောင့်မနေ့ညကဆရာတော်ကအမိန့်ရှိသွားတယ်။ဟာဂျိုကြီးရှင်လုံးပွင့်ရင်ဘာဖြစ်မလဲ။ညာဖြစ်မယ်ပေါ့ဗျာ။ဒါလောကယူဆတယ်အိန္ဒိယတုန်းကအဘယ်လိုဘူးလို့ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့သူများပါးစားလမ်းဆုံးရင်ခင်ဗျားတို့လှုပ်မယ်။ကိုယ်ခန္ဓာပေါ်ကိုညာလမ်းဆုံးရင်ဟိုတပေးရင်ဆရာတွေလည်းသူတို့လည်းခန္ဓာ၅ပါးပဲသဗ္ဗညာညာရတာမှမဟုတ်ခင်ဗျာ။သူများပါးစားလမ်းဆုံးတော့။ဒါကိုယ်ခန္ဓာပေါ်မှာကိုညာလမ်းဆုံးရင်ခင်ဗျားတို့ဝင်ထဲမှာအကုသိုလ်ဆန္ဒပါမကိမ့်မှုရေးကြည့်တယ်။ဒီမှာကြောက်ဆရာကောင်းတာအကုသိုလ်ဆန္ဒပါဟုတ်။အဲဒီတော့ဒီနေရာမှာ
ခင်ဗျားတို့ဖြစ်ပြမဲ့ဆိုတော့ဒီခန္ဓာအေးဟီလာပါပတ်တာရှုပါသူကရားတဲ့စိတ်ကလေးကလည်းခေါ်တာပဲခင်ဗျားတို့ကြောရရင်လက်ကကြောမရောက်ဘူးလားရောက်လားအဲမခေါ်ဘဲနဲ့ရောက်တာလားခေါ်လို့ရောက်တာအဲ့ဒါကတော့တဏှာနဲ့လိုက်တာမိဘယူရနဲ့လိုက်တာဘုရားကအဲ့ဒါမကြိုက်ဘူးတန်တဲ့ဒီကညာနဲ့လိုက်ပါကွာသာမန်ပတ္တိတာပေါ့မင်းတို့မဲ့ကင်ငါးပါးနဲ့လိုက်လိုက်လို့ရှိရင်ခမားတို့ပထမရတာတွေ့မှာလားနောက်တို့ရတာတွေ့မှာအဲပထမရတာကတော့ချုပ်သွားပြီးတော့နောက်တန်တတိကဆက်နေညာနာဟုတ်ဗျာဟုတ်လားအဲ့ဒီတော့တန်တတိကောနဲ့လိုက်လို့ရှိရင်အကာလီကောဆိုတာနကာလန္တရိဝိပါကောဟောဒီတဏ္ဍာမချုပ်ဘူးလားမဲ့ပေါ်တဲ့ခိုက်တဏ္ဍာချုပ်တာကအကာလီကောဒါကြောင့်တဏ္ဍာနိရောဓနိဗ္ဗာန်ဒီဘက်ကတဏ္ဍာဥပါဒံကံပြောဒီဘက်ကဇာတိဘောကွဲရာကြီးအဲခန္ဓာနိရောဓနိဗ္ဗာန်ဝိပဒနာမဲ့ကခန္ဓာနိဗ္ဗာန်နှစ်ချက်ရာတဏ္ဍာသိနိဗ္ဗာန်ခန္ဓာသိနိဗ္ဗာန်ဒါဝိပဒနာမဲ့ကျေးဇူးဝိပဒနာမဲ့ဇာဝကြီးဘလောက်ထူးနေနေလူရင်းကတော့အိပတ်တိကိုခေါ်ရအောင်တန်ဒိဋ္ဌိကောနဲ့လည်းရင်ဒါပြီးတာပဲဝိပဒနာညာဆုံးပြီလို့ဆရာတော်ကအမိန့်ရှိတယ်ဟိုဉာဏ်ရှင်တွေကတော့ရှင်သာရိပုတ္တရာကဒါပညာရဣတိရရမဲ့ပုဂ္ဂိုလ်မျိုးလို့အဲဘယ်နေရာဘယ်နေရာဘယ်နေရာဘာညာအသမသနာဥရိယဘယဘင်ကမရအာရိနောနိဗ္ဗိန္ဒမုံစီတုကမြတ်တံဃာရုပ္ပခဏ်ညာဆိုတာအလွန်ဉာဏ်ကြီးတဲ့ပုဂ္ဂိုလ်လာရတာဘုန်းကြီးတို့နဲ့တော့ဘုန်းကြီးတို့တရားဓမ္မတွေကတော့ဓမ္မစက်ကြမှာလာတဲ့တိုင်းသစ္စာညာကိစ္စညာကတ္တညာတရားဥမာပုဂ္ဂိုလ်သတ္တဝါမငဲ့တာဟုတ်တရားလည်းကြတော့ဘယ်ပုဂ္ဂိုလ်ပဲဆိုင်နဲ့ဟောရမယ်။ဘယ်ပုဂ္ဂိုလ်ကြတော့ဘယ်လူဟောလာချိုးရမယ်။တရားဥကတော့ဓမ္မဒိဋ္ဌံဘူးဗျာ။ဟုတ်လား။ကာမတုခံလီကလံအာတကိလမထာလံရှောင်းဆိုတာသတ္တရာဥစေတာဆင်အောင်ဖြုတ်ကွာ။ပြုတော့ကြတော့မှမဲ့ကန်လံဆိုတဲ့သစ္စာဉာဏ်ဆိုတဲ့ခန္ဓာအရှိနဲ့ဉာဏ်တိနဲ့ kait အောင်လို့။ကိစ္စဉာဏ်ကခန္ဓာပြောတဲ့ဖောက်ပြန်ပြစီတဲ့ကိစ္စနဲ့ကိုယ်ဉာဏ်နဲ့တွေ့ရင်ဒါကိစ္စဉာဏ်။ဖြစ်ချင်းပြစ်ချင်းကိစ္စဘယ်လိုတားလို့ရ။ရင်းငါဝါလူသဲမုံမြတ်ပွင့်သွားတယ်ဘုရားကြီးကမဖြစ်နဲ့กว่าမပြတ်နဲ့กว่าလို့အမိန်ပေးလို့ရရဲ့ဒါကြောင့်သစ္စာဆိုတာမဖောက်ပြန်ဘယ်လူမှဖောက်ပြန်လို့မရဘူးဖြည့်ချင်းပြည့်ချင်းသစ္စာမှာသူလန်းဆုံးသွားမှာပဲဟုတ်လားခဏိအဲကျမ်းမာကြီးခြေနေဖြစ်နေတယ်အဲ့ဒါပြန်ကရစီခြင်းပြစီနိုင်တယ်တစိတ်ကူဗျာဟုတ်လားခုနိုင်ပိုင်းကောင်းတယ်နောက်နိုင်ပိုင်းကျတော့ရစီနိုင်တယ်ဘယ်နဲ့သင်္ခါရနဲ့အနိစ္စပါဆိုထားတာနိဗ္ဗာန်ရှိလို့ဥပ္ပစံတတရဖြစ်သွားဘာလို့ဆိုအစားထိုးနေရှင်နေတာချုပ်လိုက်ချုပ်တဲ့တရားကနောက်အသိကျေစုပြုလိုက်မပြုဘူးဆိုရင်အဲ့ဒါချုပ်ပြီချုပ်သွားလို့ရှင်ဒါသိပြီဖြစ်တော့တာပဲဗျာဒါကြောင့်ဝိပဿနာပင်ရင်းကြကြပြောတော့အသိဟုအရှင်းနဲ့ကြည့်ရဆိုတာဒစိမ့်နဲ့ရှင်တာလေခင်ဗျားတို့အရှုခံတရားပေါ်နေတော့ရှုညာမပေါ်ဘူးဟောဒီမနှောတော်ရမှာပိုးရှင်းတယ်လောဘစိတ်ပေါ်နေတော့ကဲခင်ဗျားတို့မက်ပေါ်ပါ့မပေါ်ပါဘူး။ဟောမက်ပေါ်တဲ့အချိန်ကလောဘစိတ်ရှိပါ့မရှိပါဘူး။တတော်ရတဲ့အကြမ်းမှာပူရှင်းတယ်။ဟုတ်လားလိုချင်တဲ့လောဘကာမဝုဒ္ဒေပေါ်ဗျာအကျံစီဘယ်လိုရောက်မယ်ဘယ်လိုဝယ်မယ်ဘယ်လိုလုပ်မယ်ဘယ်လိုကိုင်မယ်ဆိုတာကုံတယ်မှာတော့ရှိတာ။ဩလောင်းရွယ်ဘရုနဲ့ပေါ့မယ်ဘရုနဲ့သင်းမယ်ဘရုဘယ်လိုပြောမယ်ဘရုဘယ်လိုဝါပြုတ်မယ်ဆိုတော့ဟောဒီမှာကာမဝုဒ္ဒေကလာတော့တာ။ဒီချိန်မက်မပေါ်ဘူး။အာဘယ်နဲ့တရားထိုင်နေတာမဟုတ်တဲ့စိတ်တွေပေါ်အောင်မဟုတ်တဲ့စိတ်လိုမယူနဲ့ဘယ်တရားဖြစ်ဖြစ်ကျုပ်တို့ပုထုဇဉ်တဏ္ဍာမှာကိလေသာထူပြောတဲ့ပုဂ္ဂိုလ်ကလာမှာပဲလောဘအဲဒီတော့အကဲခတ်ပါဆိုတော့အကဲခတ်တဲ့ဉာဏ်လဲပေါ်ရောသူရှိသေးလားရှိရကမရှိတာဆိုတော့ဟုတ်တော့အဘဝတိနာအနိစ္စဆိုတော့ပါဠိတော်နဲ့ kait ဒီနေရာမှာမွေးပြီဒီနေရာမှာသိသွားတာကိုကြည့်လိုက်တော့ kaitမူလကတွေးတဲ့စိတ်တွေရှိသေးလားဒါဖြင့်လုံးလုံးမရှိတာကမရှိတာလားရှိရကမရှိတာလားမူလကတွေးစိတ်ရှိတယ်လေနောက်ဒီကအကဲခတ်ပါဆိုတော့အကဲခတ်တဲ့တန်ဒိဋ္ဌိကောဆိုတော့မဲ့ကင်ငါပါလဲကိန်းရောတွေးတဲ့စိတ်မရှိတော့ခိုက်သူများသေးတာလားကိုသေးတာလားအဲဒီဝိပဿနာပြင်ရင်ပြောရင်ကိုသေးကိုမြင်အောင်ကြည့်တာကွာသူ့တာမဟုတ်ဘူးဟိတ်ဩလာပြီဗျဒါကြောင့်ဆရာတော်ဘုရားကဒါသူကိုယ်တိုင်ခီးရောက်လို့သူလောက်သွားတဲ့လမ်းစဉ်တိုင်းဘုန်းကြီးတို့နဲ့လောကဘုန်းကြီးတို့တရားဓမ္မတွေမဲ့ဟုတ်လားသင်ပြသွားတာဒါကြောင့်ဘုန်းကြီးကပြောတယ်ယင်းနေ့တဲ့ပုဂ္ဂိုလ်ကဟဲ့ကိုမသာကိုမြင်မမင်းတို့ကျေးဇူးများမှာ
မသားဆိုတာခင်ဗျားတို့စဉ်းစားကြည့်ရင်အသေးဆိုတော့လူတွေအသိမကြောက်ဘူးယူနေမသားဆိုတော့နည်းနည်းလန့်တယ်ဟဲ့တော့ဟုတ်လားကိုခင်မင်းရဲ့ပုဂ္ဂိုလ်တယောက်ပြည့်စည်သွားလို့အတုပါမသားဖြစ်သွားတော့ငါကတော့သူနဲ့အတူရှင်းဖက်ပြီးအိတ်နေတာဒီကတော့အိမ်ရဲသေးလားမပါဘူးမသားဖြစ်သွားတာဟုတ်ရဲ့စင်စားဘုန်းကြီးတို့ငငယ်တုန်းကတခါအိတ်ရဘူးလေဟိုတခါကြီးကသူ့အမပြည့်စည်တော့မင်းသွားအိတ်ချီဆိုတော့အဲတခါကြီးကြောက်တော့သွားအိတ်ရတာပေါ့ဟိုဆုံကောင်းကမောင်ချစ်ဆွေနဲ့မြောက်အိတ်တာသူကလည်းကောင်းမှုဆုံကိုယ်ကလည်းကောင်းမှုဆုံတယောက်နဲ့တယောက်လည်းမကြည့်ဘူးဟဲ့ငါလည်းအိတ်စင်တစ်ခုစီနဲ့ချွေးကိုပြန်မျက်နှာမလှဝင်ဘူးမျက်နှာလိုက်ရင်ဟိုအတုပါအလောင်းကောင်ရဲ့မျက်နှာနဲ့သွားတွေ့မှာဘူးအမလေးကြောက်လိုက်တာမှမပြောနဲ့ခုတော့အနာရှင်သေးနေဘာဆိုင်နဲ့သူဥဒ္ဒစာရုပ်ပဲရှိတော့သုတိပရိဒရီလေဒီမှာသုတိစိတ်ကြသွားပြီဆိုရင်သူကာမကုံသိရင်ကာမဘဝပြစ်เสียဇာတိဆိုတော့နောက်ပရိဒရီမလာဘူးလားလားဒီမှာဥဒ္ဒစာရုပ်ပဲကျန်တာသို့တော့ခင်ဗျားတို့ဥပါဒံတရားကအဲသူနဲ့နှိစခဲ့တယ်မင်းဘယ်လိုပဲ냐ဆိုတာခင်ဗျားတို့တွေးလုံးကလာတာကဒီလုံးကဝိတက်ဝန်လာတော့ဘယ်အိတ်နိုင်လဲကြာဟမ်စဉ်းစားအဲကိုယ့်အသေးကိုမြင်နေတဲ့ပုံကကြတော့ဘသူများအသေးတော့မအိတ်နိုင်ဘူးဆိုတော့ကိုယ့်အသေးကိုမြင်နေကဲဒီအသေးလုံးမှချမ်းသာမှာဒီလိုလိုက်မှရမှာနဲကိုယ့်အသေးကိုမြင်ရုံလေးနဲ့ဒါဖြစ်ဖြစ်ပဲဆိုမရဘူးသူကိစ္စကိုပိုင်မှန်းနေတယ်ဖြစ်ချင်းကိစ္စပြက်ချင်းကိစ္စဘသူမှတားလို့မရဘူးငင်းကတဲ့မုံမြဆရာတော်ကိုယ်တိုင်မိတ်ရှိသွားတာပွင့်သွားတဲ့ဘုရားကြီးကမဖြစ်နဲ့กว่าမပြက်နဲ့กว่าလို့အမိန်ပေးလို့မရဘူးအဝိရိယတော်ငါသစ္စာဘူးရမဖောက်မပြန်သူဖြစ်ရမယ့်အချိန်ကြရင်ဖြစ်မှာပဲပြက်ရမယ့်အချိန်ကြတော့လည်းပြက်မှာပဲသို့တော်ခင်ဗျားတော်အဖြစ်ကြတော့ညိုက်တယ်အပြက်ကြတော့လက်မခံဘူးမကြိုက်ဘူးလောကထဲမှာလည်းဖြစ်တာနဲ့ပြက်တာစီတယ်တခုကြိုက်ဆိုတော့အဲ့ဒီမှာငါတို့သတ္တရဝင်လာတာအပြက်လက်မခံတာလည်းသတ္တရပဲဒါကြောင့်ခင်ဗျားတို့တို့ဘုရားရှင်နဲ့လွဲတာဆရာတော်ကမင်းတို့သတ္တရကသိမ့်ညားတယ်ကွာဟောအဖြစ်ကတော့ဖြစ်ခြင်းလောက်ဖြစ်လေကြိုက်လေဖြစ်လေကြိုက်လေပြက်လာပြီဆိုရင်ဟမ်ကံမဲ့ဆက်ရအောင်မလို့လို့အာလူလူဖရားပဲကိုယ်စုကြွရမလို့လူလူလူတွေလာကုန်ပြီဝိသိကိစ္စဟုတ်ရစဉ်းစားခုဘယ်တော့ပဲခင်ဗျားတို့ပြောလားအကြောင်းကျဉ်းကြည့်ကြည့်စည်းဝါဖြစ်နေဒီနေ့ပြက်မှာပဲသူကမပြက်လဲကိုယ်ကပြက်မှာပဲရတဲ့ခန္ဓာကမပြက်ဘူးလားပြက်မှာလားခင်ဗျားတို့အဲ့လိုတွေးရလားမတွေးဘူးနမိတ်မရှိနမမရှိပြောနေအာမင်နမိတ်မရှိဘူးလေလောကရဲ့ဖြစ်ပြီးပြက်တာမွေးပြီးသေးနေတာကိုယ်ခန္ဓာကိုယ်ဟာကံပေါ်တဲ့တရားလေးကဖြစ်တယ်ဆိုတာမွေးတာပဲအဲ့ဒါလေးကြည့်လိုက်တော့ကံပြက်သွားတယ်ဆိုတာတခြားလားသေးသွားတာပဲဒါကြောင့်ကိုယ်သေးကိုယ်မြောင်ကြည့်တာဝိပဿနာกว่าဥစ္စာကြီးဘလောက်ကြီးထူးနေဆရာတော်ကညံကျဲလိုက်တာအဲညံကျဲတာမလိုက်နဲ့မရဘူးမင်းတို့မျက်စိလည်းလိုလိုက်နေတာလို့ဆရာတော်ကအမိန့်ရှိသွားပြီဘုန်းကြီးတို့လည်းခုမှရေရေပြောရတာဆရာတော်တရားထိတ်ထားပြောရတော့ဟုတ်လားဟိုညံကျင်းနေဆိုတာကเสียก็ชินไปโหลแล้วไม่เอากูก็ชินญินโหลแล้วไม่เอาตุ๊หากูขะมะรู้หรอล่ะญาณกูก้นจั่นบุฑาจีอ่ะมันนี่ตั้วมั้ยสรมันนี่เล่มมาย่าเองชาเนี่ยบุฑานี่ตุ๊หากูผัดตั้วมาโหมันนี่บุฑาอย่างชินโบ๋เว้ยเยี้ยจีเลยจุ๊ดตูตากะนี่เนี่ยทิศาเตยนาบีทิศาอันใดณลงย้อนน่ะดิเนเจ้าเนี่ยปี่ส่งเลยสรโหก็รอตะเก็บปาฤมีตะเตฉิงเนี่ยกบ่าเต็งกูอย่าตูมะเนี่ย16ญาณกูตูมะตะเส้ผิดตาโหนั่นตูรู้ว่า16ซีหลอกผิดตัวไอ้เหล่าญาณน่ะแท้ขะมะรู้บะหลอกที่แท้ตรงนี้ก็ก้าวเงินจ้าเนี่ยมูบอกมูยิมูบอกกูศีลธาริบุตรยาก็ပြောไหนเนี่ยมูยิมูบอกบะหลอกสู่ล่ะไอ้เหล่าญาณแท้ล่ะไอ้นี่อยู่อ่ะตะตินชิ้นเนี่ยก็บาทินแจ่เนี่ยปู่กูเนี่ยจตุรก็บกฤตตาวกลั้นทิศาเตยนาบิทิศาไหนณลงตินဒီနှစ်ခုနဲ့ပြပါတယ်လို့ပြောထားတော့ဘယ်ကိုကပါရမီလမ်းလိုက်လို့ဘယ်ရမလဲအဲ့ဒါမင်းတို့မျက်စိလဲလို့လိုက်နေတာကွာလို့ဆရာတော်ကမိတ်ရှိဘူးလားရှိပါဘူးဘုန်းကြီးတို့ကလည်းဆရာတော်ဟောပြီးမှပြောရဲတာဆရာတော်ဥပနိဒ္ဒယဟုတ်ဗျ
ကိုတက်လို့ပြောတာမှမဟုတ်ဘူးလေအဲဒီတော့ကျုပ်တို့လက်ရမှာအများနဲ့ဆိုင်တာဘုရုပါနဲ့ကျွတ်တယ်အသွားမလုံးသူဆင်းတဲ့သူ့နာအများနဲ့ဆိုင်တာလိုက်တယ်ဓမ္မစစ်ကြတော့တရားဥဟောတာဓမ္မစစ်ကြလေတရားလင်ပတ်ပုံကိုဟောတာဒါကတော့သုံးတရားကွန်တရားတွေတော့မပေါ်သေးဘူးဗျာလိုက်ဆောင်းမူလန်းနဲ့ဆောင်းမူလန်းပြောသွားတာဆောင်းမူလန်းကလည်းသူကိုယ်တိုင်ကာမတုခံလေးကလန်းရတော်ရအမှုပြုရမောင်းမောင်4000နဲ့နေတာကိုင်းနတ်တေကောသူ့ဟိုသူနာသူစီယဟန်နမိတ်ကြီးလေးပါကိုပြရွာတာဘုရားပြင်မဲ့ဘဝနော်ဘုလည်းခင်ဗျားတို့မှာအရိယဇကံတယ်လန်းမှုရငါးပါးအာယုံကာမဂုဏ်ကဖြည့်စည်တာနာဟိုကိစ္စဒီကိစ္စရောင်ရိပ်ကိစ္စဝယ်ရိပ်ကိစ္စအဲမပြီးနိုင်တာနဲ့ကိုပဲခင်ဗျားတို့အလုတ်ကခရင်မရောက်ဒါရှင်းရှင်းပြောတာနော်ဒါဓမ္မဒိဋ္ဌာရောင်ရိပ်ကိစ္စဝယ်ရိပ်ကိစ္စဆိုတာဒါကာမကုက္ခံကလန်းပြီရောင်းလို့ဝယ်လို့အစင်မပြေတော့ဝါလုံလဲလို့ကမောလဲမောပါမထူပါဘူးညံညံသေးအေးတာပါဟာဒီသားတော့အတ္တကိလမထာလမ်းပဲရောက်သွားပြီနံဘုရားလောင်းလိုက်ကြည့်ပါလားဟိုတော်တဲ့ထွက်သွားတဲ့ဒုက္ခရစီရချောင်းမြေကျင်းတော့ဘာလို့ပင်မမဲ့ဆင်းရဲမလဲဆိုတာတွေ့ကြည့်ပါဟုတ်လားဒီကုံများတတ်လိုက်လို့ရှိရင်မွေးညင်းပေါက်တွေကမွေးညင်းနေတာအကုန်လုံးကြာသွားတာကြောဆန်ရင်ဗိုက်ရည်တွေဗိုက်ဆန်ရင်ကြောရိုးတွေဆိုလို့အဲ့ဒီလောက်ထိမူးမိုက်ပြီလဲတာအဲ့ဒါနတ္တရတော်မှာသိဒ္ဓတမေလာနာသိပြီသုဒ္ဓရဏသွားပြောတော့သုဒ္ဓရဏကငါသာမသိဘူးကဘုရားမဖြစ်ခဲ့တာမသိဘူးဥပငါလို့ကလုတ်ကိုမလုတ်ခဲ့တာခင်ဗျားတို့ကာမတက္ကရသမားလေးဒီဇာနသမားလေးကဘာပြက်ကန်ဒီဘုရားတော်ပြောလောကပြူဟာနတ္တရအော်တော့ကဲပထမဇာမူရောက်အောင်သူတို့သမထကြီးကြိုးစားကြရတာစဉ်းစားဒီဥပဒနာလို့ကတော့ကျချင်းမကူမလုတ်ခဲ့တာလုတ်ခဲ့ရင်ခင်ဗျားတို့အရိယာဖြစ်ပြီ။ဒါကြောင့်ခင်ဗျားတို့ဒီအရိယာမျိုးစိရအောင်ယူပါဖြစ်ပြဲမဲ့တက်အောင်ကျူးစားစမ်းပါဆိုတာဒါအရိယာမျိုးစိတချင်းမြင်တာတော့အသက်တရားနေရတယ်ဒီတချင်းကမြတ်တယ်ပြောတာအချင်းချင်းမြင်ရင်တော့ပြောစရာမရှိဘူး။ဘယ်ဒီဘဝကခင်ဗျားတို့ဒီဖြစ်ပြဲမဲ့မြင်နေရင်ဖြစ်ပြဲဆုံးမမြင်နဲ့ဟောဒုတိယဘဝမှာဒါသတုကဏိပအင်္ဂုတ္တပါဠိတော်သောတန်နုဒ္ဒသုံးပါတိတိကျကျဟောတယ်ဒိဋ္ဌိလည်းရှင်းနေကွာဖြစ်ပြလည်းမှန်မှန်ကန်ကန်မြင်နေပရိစ္ဆသမုပ္ပါလည်းနားလည်းအဲဒီပုဂ္ဂိုလ်ဟာဟောနတ်ပြည်၆ဌာတခုခုရောက်ပြီရောက်ရောက်ချင်းတရားဝဆရာမလိုပဲနဲ့သောတာပန်သရဂံအနာဂံဖြစ်နိုင်တယ်ဒါပထမပုဂ္ဂိုလ်ဒုတိယပုဂ္ဂိုလ်ကတော့သူ့ရဲ့တကူကြီးတဲ့နတ်ကအရိယနတ်ကငါရှင်မင်းအထုတ်ခဲ့တာပြာနှလုံးသွင်းလို့သတိပေးတာနဲ့တည်တယ်တတိယပုဂ္ဂိုလ်ကတော့နတ်သမီးစည်းဝေးမှာခொနည်းတပတ်အရိယာနတ်တရားလှဲကြဟောတယ်။ဂျမားလည်းဆင်းဝဲတဲ့ခါဟောတယ်။ဒီကအခန့်ရှိတဲ့ပုဂ္ဂိုလ်ကြတော့တခါလေဟိုမျိုးစိရေလောင်းလိုက်လို့အပင်ပေါက်ပြီးတော့အသီးပွင့်ပွင့်လာတယ်အခန့်ရှိမှာအခန့်မရှိတဲ့လူကတော့နာရာပဲရှိတာပဲ။သရုပ်တပုဂ္ဂိုလ်ကတော့ကိုလူတရားအထုတ်ပဲခြင်းသုဘာစုကိုဇော်ဝင်းတို့အာထုံနေတယ်။အဲ့ဒါကိုစားမောင်ကအာထုံတယ်ကိုဇော်ဝင်းနဲ့ကိုစားမောင်ဆိုဘယ်လိုအရင်သိဘူးမင်းအမေတုံဝန်သီးခင်တဖို့ကိုဆိုတာရှိသေးတာအမေတုံဝန်သီးခင်တဖို့ကိုတဲ့ဘယ်ဘ누구သေးသေးကွာငါကတော့မပြောပါဘူးအရင်သေးတဲ့လူကဟိုရောက်နေလို့ရှိရင်ဟာငါတို့တရားအထုတ်ပဲလာတော့မှာမျောတယ်တယောက်နဲ့တယောက်ကိုယ်ကတော့ပြောတယ်ရောက်လာဆိုငါရှင်တို့အတူတူအထုတ်ခဲ့တာညာနှလုံးသွင်းဟောတရားအထုတ်ပဲရှင်းသတိပေးတာနဲ့တည်တယ်လေးရစတုကလေးမျိုးပေါ့ဗျာပထမပုဂ္ဂိုလ်ကတရားဟုတ်လားဘလူးမတရားဟောဖို့မလိုပဲနဲ့သူ့ဟာသူအိတ်တော်တော်ကြံလို့တော်လာခဲ့။နတ်ပြည်ရောက်တာမသိသေးဘူးတခါတည်းဟိုသောတာပန်တရားကအနာကံကအရင်ဖြစ်နေ။ဒုတိယပုဂ္ဂိုလ်ကသူ့ရဲ့တကူကြီးတဲ့နတ်ကငါငါရှင်မင်းအားထုတ်အောင်ဆိုတာနဲ့နှလုံးသွင်းလိုက်တာနဲ့လူညာနဲ့နတ်ညာမတူဘူးကွာ။လူက32ခွန်ထာတာသူ့ကြီးတွေပြည်တွေတလိပ်တွေမရှိဘူးလား။ဟောဒီခရီးရပေါ်မှာချောင်းဆိုးတဲ့ကထွက်တဲ့တလိပ်ဟာမဆိုးတဲ့ပုဂ္ဂိုလ်လည်းရှိတယ်နော်။ဒီမှာကလေးသားတော့ရှိတယ်လို့မဟုတ်ဆရာတော်ဗျာကြီးကဟောတာအဲ့ဒါဖောက်ပြီးမှဖြစ်ပြင်းမြင်ရတယ်။နတ်ကြတော့ကနတ်မျက်စိကတည်းကကြီးလင်းနေဆိုတော့မြင်နေဆိုမိုးဆုံးဒီမှာမြင်အောင်ကိုမနဲ့ကြိုးစားမုန်းဖို့ဆိုတာတော်တော်နဲ့မုန်းနိုင်ဟိုဟိုသေးသွားတဲ့ဥဒ္ဓါကြီးဥတ္တဟိုကုန်းဆောင်လိုက်လာတော့ဖြစ်ပြင်းမုန်းအောင်ဆိုမုန်းစိတ်သွားကြည့်မုန်းမှုကိုကိုတောင်ကြီးတယ်ဘယ်နဲ့မုန်းကိုမမုန်းဘယ်မြင့်မြင့်
မုန်းစိတ်သွားကြည့်လို့ဘယ်မုန်းမလဲဗျာခန္ဓာပြည့်ပြည့်ကြီးမှာမုန်းမှာပေါ့လေပြုတ်ပါဦးရတဲ့ကျုပ်မုန်းများမုန်းမလားလို့မုန်းစိတ်သွားကြည့်တာမုန်းမမမုန်းနိုင်ဘူးလေအဲခက်ဖို့ညောအရှင်းကလည်းအလွန်ပြောတတ်တယ်ဟိုဝါနာပါတော့ဘုဒ္ဓရှင်လည်းအလွန်တက်ဦးညွန့်တို့ကိုထုံးမြိုင်တို့ဘုန်းကြီးလူဘဝနဲ့သာနာအဲ့ဒီကုန်းဆောင်စပြီတော့သူတို့ပါတာဟုတ်အဲ့ဒီတော့လေးယောက်ခဲကတယောက်ယောက်ကတော့ဤကံဖြစ်မယ်ဖြစ်ဖြစ်မြင်တဲ့ပုဂ္ဂိုလ်နော်ပရိစ္ဆာသမုပ္ပါဒ်လည်းနားလည်တယ်ဒိဋ္ဌိလည်းအသိနဲ့စင်တယ်နှလုံးသွင်းကလည်းမှန်တယ်ဖြစ်ပြလည်းမှန်မှန်ကန်ကန်မြင်တယ်ဒီလေးချက်ပြည့်စုံရင်ခင်ဗျားတို့ဒီလေးချက်ကတော့ဘုမပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ပြမြင်တာမမြင်တာတော့ကျုံမပြောတာဘူးပေါ့ဗျာပရိစ္ဆာသမုပ္ပါဒ်နားလည်လို့ဒိဋ္ဌိအသိနဲ့စင်တာကတော့ဒါခင်ဗျားတို့အားလုံးတာဝန်ယူရမယ်ဘယ်နဲ့ဗျာကိုယ့်ရဲ့တဏ္ဍာန်ခင်ဗျားတို့အကြောင်းအကျိုးဆက်ဆက်ပြီးမနေ့ပြန်ညပြန်ရှင်းနေတာပဲဟုတ်တယ်မဟုတ်လားဆရာတော်ကလည်းဆုံးမဘုန်းကြီးကလည်းအောက်ပိုင်းကအကူအညီပေးဆရာတော်တရားပို့လက်ခံနိုင်အောင်ဒိဋ္ဌိကတော့အသိနဲ့ကတော့စင်ပြီအပွားညာနဲ့စင်ဖို့ဆိုတော့ခင်ဗျားတို့ဘုန်းကြီးကပေးလို့မရဘူးလားကိုယ်ခန္ဓာကိုယ်ညာနဲ့ဆိုင်မှာအိပ္ပတိကိုခေါ်ရတန်ဒိဋ္ဌိကိုလည်းလိုက်မှာအရှုခံခေါ်ရကိုရှုညာနဲ့လိုက်ညာမှလို့ပြောတော့ဒါဖြင့်အသေးကိုအရှင်းနဲ့ကြည်တာတခြားလားဝိပဿနာလားအဲဝိပဿနာပင်ရင်မနေ့ကတေချာပြောသွားတယ်အသေးကိုအရှင်းနဲ့ကြည်တာဝိပဿနာကွာဟုတ်လားအစီကဒုက္ခသစ္စာအရှင်ကမဲကသစ္စာဟောဒုက္ခကိုဝိပဿနာကြတော့ကဲဒုက္ခသာရတာလားဒုက္ခကိုမဲကနဲ့ကြည့်တာလားအဲဒီတော့ဒီပရိစ္ဆာသမုပ္ပါယာယီမပြဘူးလားပြတယ်ကဲဒါသက်တည်ခါနေဤလားနိဗ္ဗာန်သွားမြည်ပုံကဖြစ်ပြမဲဆိုတော့ဒီပရိစ္ဆာသမုပ္ပါဆက်ဆက်မဲ့များလေးဟိုဘက်ဒီဘက်စပြတာဖြတ်ချင်ထက်ကြိုက်တော့ဝေနာညောတာကနာညောတော့ပရိစ္ဆသမုပ္ပါထွက်လန်းဆိုဒုက္ခတွေကထွက်မှာဗောဗျာပရမတ်မဲ့ဆိုအပေလေးပါဒုက္ခကလွတ်သွားတယ်ဒုတိယမဲ့ဆိုရင်ပဲဟမ်ကာမတုတ္တိခုနှစ်ပုံမှာသူချီသေးတယ်တတိယမဲ့ရရင်ကာမတုတ္တိခုနှစ်ပုံမလာတော့ဘူးလူပြင်းနှပ်ပြီး၆တာမလာဘူးသုတ္တဝါပါပဲအစရုဒ္ဓမဲ့ရတော့30ပုံအကုန်လုံးချီကန်တော့တာဒါဖြင့်ဒီဝိပဿနာမဲ့ဟာဘုန်းကြီးတို့ကဘုန်းကြီးတို့တရားဓမ္မတွေသတ္တန်တရားလုံးကຢາဘူးຢາလားຢາပါဘူးဟင်းခင်ဗျားတို့တကယ်ယရဏအရှင်းတော့ဟာတို့လောကီယရဏကရံသူမျိုး၅ပါးဝိုင်းနေဒီယရဏကခင်ဗျားတို့အလွန်ဤကျမ်းတာပဲဖြစ်ပြနဲ့မဲ့နဲ့များကိုက်နေပြီဆိုရင်ခန္ဓာကိုယ်ကြီးပေါ့နေနှလုံးသွေးရကြီးသွားတာဟုတ်လားလောဘဖြစ်ရင်နှလုံးသွေးရအယောင်တစ်မျိုးဒေါသဖြစ်ရင်နှလုံးသွေးရအယောင်တစ်မျိုးຢາကဖြစ်ရင်နှလုံးသွေးရအယောင်တစ်မျိုးဟဲကိုတော့ပြောလို့သရာဖြစ်ရင်နှလုံးသွေးကအယောင်တစ်မျိုးဒီစိတ်တင်တဲ့နေတိလောကစိတ်ကဆွဲဆောင်တဲ့အတိုင်းယုတ်ကလက်ရတယ်ဆိုတော့နှလုံးသွေးကခံရလို့ပညာကျင်းပြီလို့တခါတည်းကိုကြီးလင်းလာတာအဲ့ဒီကနေရောင်ကြီးတော့လွတ်တာလေဆရာတော်ကဟောတာစဉ်းစားဒါဖြင့်ကိုယ်အသေးဆိုတော့စံ့စံ့ကြီးအသေးလားခဏိကမရဏလားဟေးသမှုရိမရဏကြီးဘယ်ကူသေးတာပဲသိမလဲဗျဒီခုဥစ္စာခန္ဓာခန္ဓာအစာထိုးလိုက်ပြက်လိုက်သင်္ခါရကအစာထိုးလိုက်အနိစ္စကဖျက်ချလိုက်သင်္ခါရကအစာထိုးလိုက်အနိစ္စကဖျက်ချလိုက်အဲ့ဒီကိုယ်စီကိုမြင်လာရင်တော့အဲဒီဘဝမှာတကယ်ကျူးစားရင်မဲ့ညာဘုံညာရတယ်။ကံကြီး၅ပါးလွတ်တဲ့ပုဂ္ဂိုလ်ယူရဒီထက်မှာဘုရားတက်တော်ထင်ရှားမှမရှိပဲဘုရုသိသိတဲ့အောင်လုံးနိုင်တယ်။အမိတတ်တယ်ဖတ်တတ်တယ်ဆိုတာခင်ဗျားတို့စိတ်တော်မကူရဘူး။ဟုတ်တယ်မို့လား။ကံရန်တာဆိုတာလိုက်ရှာနေတာများတို့ဟိုဥသောပြောတဲ့ရဟန္တာနဲ့တွေ့မှလည်းစိုးရတယ်ဟုတ်အတွင်းဝင်ဥသောကငံကုန်ရိုက်တာကြီးမှနေတော့သူကမပြန်ဘူးအရှင်ပြန်မပြန်တော့ဘူးလေအရှင်ပြန်တဲ့စကားပြောရတာဒီလိုစိတ်လက်ချမ်းလာအိမ်ပြန်အာဟိုကတမျိုးတရားတမျိုးလည်းမပြန်တော့ဘူးသူကလူလူပညာရေးမှုမှာအရင်တော့ညွန်ကြားရေးမှုနောက်တော့သူဒီမှာအရေးပိုင်းတွေပါလေလောက်သွားတယ်ဟုတ်မှာနော်သူအတွင်းဝင်နေပါလေဖြစ်ပြီအဲ့ဒီကနေပင်းစင်းယူတယ်သူတက္ကမဆက်လေးသူဘုန်းကြီးနဲ့လည်းသိတယ်သူကပြောတယ်မလောက်သားလောက်ကြီးကသူကဟိုမကွေးမှာဒီတော့ကွန်ရှင်နာမျက်နှာဖြူကြီးကိုသူကမြို့ပိုင်းမောင်တောင်မိချောင်းရဲမှာလူထုပေါ်တယ်လို့ကြားတယ်မောင်မင်းသွားစုံစမ်းပြီးစင်ခါမယ်ပြောမိကြောင်ရဲ့မှာကဟိုမှာရဟန္တာပေါ်လဲဆိုပြီးတော့တခါတည်းနေထွက်တယ်ရတခါတော့မျက်နှာမူပြီးပရိကြီးစိတ်ဘ누구ကဘာလုပ်လို့မလုပ်
အဲ့ဒါလဲတွေရောလူတွေရောအုပ်အကျက်ကျက်ပေါ်လीဖြစ်နေ။ဒါနဲ့သူကဒီတော့ကတော့ရဲတော့ရဲရဲအုပ်ပေါ်လीကဲမင်းအိမ်ပြန်มาဖြစ်မယ်လူတွေလုံးလုံးမဖြစ်ဘူးတို့မေ့ကျင်တာမေ့အောင်အဲ့တော့ရဲအုပ်ကရဲသားနှစ်ယောက်သုံးယောက်တော့ပေါ့ဗျာဟိုတော့ကတော့နံပါတ်တုတ်တော့ခံရတာ။ဟာကြီးခန္ဓာပန်ကြီးလာတယ်ဆိုပြီးပရိသတ်ရှင်းသွား။ဒါကလည်းခြေတော်ဥခိုက်ပြီးတော့ရှင်ဖျားဒီပြီးတော့အင်းဆွမ်းစားကြွဖို့လျှောက်ပါတယ်ခင်ဗျာဒီပြီးတော့သနာတော်အားဖြင့်ချင်းမြန်ပါဆိုတော့ဟိုကစိတ်စိတ်နေတော့လက်ခံတဲ့သဘောပေါ့ဟာပရိသတ်တွေကလည်းဟိုးရေဌာနပဲကြီးကတော့ပြန့်သွားပြီဘယ်လိုညာလို့ပေါ့လေဒါကတော့အိုးအိုးကျက်ကျက်ဖြစ်တဲ့ဖြစ်နေဒါနဲ့ဟိုရောက်တော့ဦးသောကသုံးမကရင်အကဲခါရင်အာလပသံလပပြောပြီအရှင်ဘုရားကုံတရင်ကအရှင်တော်တော်ကြီးနေတယ်ဗျာရန်တာဖြစ်တယ်ဖြစ်တယ်လို့ကြော်ကြနေအမှန်ပဲလားဒကာကြီးတဲ့ကျုပ်ပြောပြမယ်တဲ့ကျုပ်ကလူဘွားတော်မောင်တာလူဘွားတော်ပါလေမောင်တာကိုရင်ဝတ်တော်ကိုရင်တာရဟန်းဝတ်တော်ရဟန်းတာဟာရှင်းနေလားတို့တော့မှတ်မိလောက်တယ်ကိုယ်လည်းသိချမှတ်တာတော်ကြိုင်းဘယ်လိုရဟန်းတာဖြစ်ပြမလဲတွင်မောင်တာဖြစ်မှာဆိုရတာเนาะလို့သတိထားကြအဲ့တော့ဦးတော်ကမေးတော့အရှင်ဘုရားသိပြီနာမည်ကြီးလွန်းလို့ဗျာတပည့်တော်လည်းကြီးညိုလေးစားလွန်းလို့ပါပြီးတော့တပည့်တော်တို့မင်းကြီးကလည်းအရှင်ဘုရားပေါ်သိကြီးညိုလွန်းလို့ပြင့်နေလို့ဗျာဒါကြောင့်တပည့်တော်စုံစမ်းလွန်းလွန်းလာရတာပါဆိုတော့တခါကြီးတဲ့ကျုပ်ကလူနာမည်ကမောင်တာတဲ့ကိုရင်ဝတ်တော့ကိုရင်တာတဲ့ကိုယ်ရဟန်းဝတ်တော့ရဟန်းတာသူပြောတာသိရှင်းနေလူတို့ကကိလေသာကုန်ခန်းနဲ့အရဟတမေရတာဟုတ်ပဲရဟန်းဝတ်လို့လူနာမည်နဲ့တွဲပြီးရဟန်းတာလို့လို့တာဦးသောတော်တော်မိမိကပြောနေတဲ့ပုဂ္ဂိုလ်သူကဘုဟုတ္တရာလည်းစုံတာဦးကြမြို့ပိုင်တွေကနေပြီးအတွင်းဝင်ဖြစ်တယ်ဆိုတော့တွဲကြည့်လေလက်ကလည်း90ကျော်ပြီဘုန်းကြီးတော်ကြီးတော့90ကျော်ရှိသေးတာလူနဲ့အားလို့ရှင်စကားပြောပြီးတော့ယောဂီတွေကိုသူကပြောသေးတာနင်တို့ဒီဒီဘုန်းကြီးကိုတောင်းအောင်မလုပ်နဲ့နော်ဒုက္ခရောက်သွားမယ်ဗာမှတ်လေငါတိသာစုံစမ်းမိတာအာမေခဏကျုပ်တော့မောင်တာမလုပ်ပါနဲ့ဗျာခဏကျုပ်တောင်းပါပါလေနော်တို့ကျုပ်တော့မောင်တာတော့မလုပ်လိုက်ပါနဲ့ပြောထားအလွန်အောက်စမ်းကောင်းတဲ့ပုဂ္ဂိုလ်အပြောဆိုအဲဒီအရတဘုဒ္ဒံအောင်သူကကျေးဇူးပြုတယ်ဆိုတော့ခင်ဗျားတို့သောတာပန်ဒီမြင်ဟိုတရဂံဖြစ်ခြင်းဝိပဿနာပြန်လို့မလို့ခဲနဲ့တရဂံမိမညာဘုံညာမရနိုင်ဘူးတရဂံတီးပြီးတော့အနာဂံဖြစ်ခြင်းများတယ်ဝိပဿနာမဲ့ပြန်လို့ဟုတ်တယ်မဟုတ်လားဝိပဿနာမဲ့မလို့ခဲနဲ့မဖြစ်နိုင်ဘူးအနာဂံအနာဂံနေရန်တာဖြစ်ခြင်းတော့လေဝိပဿနာအလုံးလို့ဝိပဿနာရှိသွားရှိမှလောကုတ္တရာမဲ့ကပေါ်မှာကိုသာပြင်းရှင်းကမဲ့ကပုပ္ပဘာကမဲ့ကရှည်သွားမဲ့အထင်ကြီးကမဲ့ကပစ္ဆဘာကမဲ့နောက်မှလာမှာငါးပါးရင်မှရှင်းပါလာမှာဟုတ်တယ်မို့လားဒါဖြင့်ဝိပဿနာမဲ့ခင်ဗျားတို့ဒီထဲမှာယောဂီညာကျောင်းရှိတာခင်ပြတ်တော့မြင်တဲ့လောက်တော့မြင်ကြပါလိမ့်မယ်ဘုန်းကြီးပြောတာရှင်းတော့မြင်တယ်ဗျခင်ဗျားတို့ကမြင်တာမမြင်ဘူးထင်နေတာခဲ့တယ်မိအောင်ကြီးလင်းရကငိမ့်တာမျိုးငါဘုရားလည်းမမြင်ဘူးဆရာတော်ဘုရားကဘုရားလည်းမမြင်ဘူးငါလည်းမမြင်ဘူးလို့ပြောသွားဟုတ်လားမိအောင်ကြီးလင်းရကငိမ့်တာအဲ့ဒါဆင်ခွဲမြင်กว่าညံမြင်မဟုတ်ဘူးညံမြင်ဆင်တူမဟုတ်တာလင်းတာရင်မတူတာကုမင်းကလင်းနေတယ်ခံခံရလို့ကြည့်အရင်လင်းလားနောက်လင်းလားလို့မေးရင်ဘယ်လိုဖြေလဲနောက်လင်းဆိုတာမျက်လုံးကပြည်တာလားညံနဲ့တွေးလို့နေတာအာဒီမှာလဲဝိပဿနာမဲ့ဆိုတာအသိဆိုတာခံရလို့ဘယ်တော့ပြောစန့်စန့်ကြီးသေးတာမဟုတ်ဘူးဟောအရင်တရားမဟုတ်တာနောက်အသိဆိုအရင်တရားချုပ်တာသိဘဝနာမောနောက်တစ်ခါသေနာပေါ်တာမို့ခိုင်းနောက်တစ်တိတ်ခါပေါ်ပြန်တော့ခိုင်းဟုတ်လားပရမတ်ပေါ်တဲ့ဟုတ်လားအတိတ်ကဟောင်းပေါ်ရောက်သွားတာအတိတ်ကဟောင်းဖြစ်ပြီးချုပ်သွားတာနောက်တစ်ခါပေါ်ပြန်တာနောက်အစာတို့ပေါ်လာတဲ့အရင်တရားချုပ်တယ်လို့သိရင်ဒါအနိစ္စသိတာပဲကိုသိတာကိုမြင်တာချင်းတူမဟုတ်တာသိရမယ်လို့ဆိုထားတာဒေါက်တာတိဒါသိချာရှင်းမှာကွာမြင်သားနဲ့မမြင်ဘူးတင်နေတော်တော်ခက်ခင်ဗျားတို့မြင်သားနဲ့မမြင်ဘူးတင်တာခင်ဗျားတို့ကမိအောင်ကြီးလင်းအားငိမ့်တဲ့အနေစားငါဘုရားလည်းမမြင်ဘူးဘုရားလည်းမမြင်ဘူးငါလည်းမမြင်ဘူးလို့မဟုတ်ဆရာတော်ကြီးဟောသွား
စင်တူမဟုတ်တာခင်ဗျားတို့ညာရဲ့လာရင်တော့ခန္ဓာကိုယ်တစ်ကိုယ်လုံးအသွားချစရာမရှိအောင်မြင်မယ်။တမာရီအားကောင်းလာရင်ဖြတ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 ်နေ။အဲ့ဒါကတကယ်ချင်းကျင့်လာမှပထမပုဂ္ဂိုလ်ကဒီလိုအမြင်မမြင်နိုင်ဘူး။အဒီအမြင်ကနေကတော့ဟောအဒါအသိ။ဟောအဟောင်းချုပ်လို့အသိပေါ်တာ။အသိကအဟောင်းပွားရောက်ပါနောက်အသိပေါ်လာရင်ဟောအရင်အသိကချုပ်ပြီးဒါနောက်အစားထိုးတဲ့အသိ။အစားထိုးတာသိရင်အဟောင်းချုပ်လို့အသိအစားထိုးတာပေါ့။ဟုတ်လားငါးပြာငါးပြီပဲခင်ဗျားတို့ရုပ်လဲရင်လဲရုပ်စားထုံးမှာပဲနာလဲရင်လဲနာစားထုံးမှာပဲဟိုတကယ်ရင်းကျက်လာလို့ဖြစ်ပြဲကိုတကယ်တမ်းဟုတ်လားမြင်ပြီဆိုတော့အသွားချစရာမင်းစီမရှိအောင်အမှန်ဖြစ်ပြဲကအစိမ့်တို့ညာကကိလေသာဖုံးထားလို့ခက်ကျင်းချင်းမြင်တာစိတ်စိတ်မြင်ရမှာတခါလေစိတ်ပြီးနူးညံ့နူးညံ့တိမ်မွေ့တိမ်မွေ့လာမှာပိုးပြီးတော့ညာကထက်ထက်လာအဲဒီဝိပဿနာမက်ကနေလောကုတ္တရာမက်ကူးတော့ဟောတာမက်ကသမာဓိတည်းဆိုတာဟောဒီခန္ဓာစွန့်နေရဒီဖြစ်ဖြစ်ဒုက္ခကြီးမစွန့်ဘူးလားအဲစွန့်နေနေရမှာဒုက္ခစွန့်သွားလို့ဒုက္ခချုပ်သွားတဲ့နေရာမှာတခြားပုံမှာလားဒုက္ခပုံမှာလားအဲဖြစ်ချင်းပြည့်ချင်းမရှိတဲ့နေမှာဟောဒီမှာမြင်ရအကျွေးမဟုတ်ဘူးလည်းငင်းဒါသဥပါတိတေသနိဗ္ဗာန်လို့ခေါ်တယ်ခန္ဓာရှိတော့ညာအပြင်လမ်းမြင်ရတာသဥပါတိတေသနိဗ္ဗာန်အဲ့ဒီနိဗ္ဗာန်တည်းတော်တရားကိုဆွဲကံရတယ်လေဟောဒီကဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံတခါတော့သောတာပန်ပရိစ္ဆာသမုပ္ပါဒံဒိဋ္ဌိပရိစ္ဆာသမုပ္ပါဒံမပြတ်ဘူးလားပြတ်ပါဘူးဟဲ့ဒါကြောင့်ခန္ဓာလဲစွန့်နေနိဗ္ဗာန်လဲမြင်နေကိလေသာအမြစ်ပါလဲသိအောင်ပတ်တယ်နောင်ပြန်မပေါ်တော့ဘူးပေါ့ဗျာရှင်းရောရှင်းရထိုနည်းတူပဲနောက်ဆုံးအရတ္တမေရလို့ရှိရင်ဒီခန္ဓာတွေကအောင်နေတဲ့အနုတ္တိယကိလေသာကိုသူကတတ်လိုက်ဒီဘက်ကတဏှာဥပါဒံကံမရှိတဲ့အတွက်တော့ဇာတိဆိုတာရှိသေးလားအဲ့ဒါကခန္ဓာဇာတိဒုက္ခငြိမ်းမှနိဗ္ဗာန်သဘောရောက်သွားတာအဇာတိဆိုတာအနုပါတိတေသာနိဗ္ဗာန်အဇရံဆိုတာလည်းအနုပါတိတာနိဗ္ဗာန်အမတံဆိုတာလည်းသိချင်းကဲနာလည်းဒါအနုပါတိတေသာနိဗ္ဗာန်ဒီကသဥပါတိတေသာနိဗ္ဗာန်မြင်မှမြင်အပ်တဲ့နိဗ္ဗာန်မြင်မှရောက်အပ်တဲ့နိဗ္ဗာန်ရောက်မှာပေါ့မမင်းတို့တစတစမြင်လိုက်မှာပေါ့ငါသွားမလုံးနဲ့အခုကိုလက်တွေ့မြင်ရမှာခုခန္ဓာခင်ဗျားတို့ကိုယ်အသိမြင်နေရအသိမြင်မှများတော့ဒီအသိနဲ့နေခြင်းသေးလားအဲခင်ဗျားတို့ဘုံတွေကတော့ညာကတကယ်ပိုင်ပိုင်နဲ့နဲ့ရှင်းရှင်းလင်းလင်းမြင်လာဒီအသိနဲ့မနေခြင်းဘူးဆိုလို့ရှိရင်အသိလွတ်တဲ့နိဗ္ဗာန်တခါတည်းတန်းမြင်ပါပဲအသိလွတ်တာကနိဗ္ဗာန်မြင်တာကမဲ့ညာဆိုတာကလောကုတ္တရာမဲ့ကဲဆံရကြည့်လေသာဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိဥစ္စုတဲ့ကမသိဘူးလားသိပါပါသိသောတဲ့အတွက်သူ့အတွက်အပေလေးပါးဇာတိဆရာမရဏရှိသေးလားသိပါပါသို့သောသုကတိပရိစ္ဆသမုပ္ပါတော့မကြံဘူးလားသိပါပါဉာဏ်တာကြမှတဏလုံးလုံးချုပ်တော့မှနောက်ဇာတိလုံးလုံးမြုံသွားတာအဲ့ဒါကြတော့အနုပါတိစီသာနိဗ္ဗာန်ဒါခန္ဓာပရိနိဗ္ဗာန်သုတ္တစိတ်ကြသွားပြီးရင်သူ့ဒုက္ခသူသိမ့်သွားတဲ့အတွက်ဟေးဒုက္ခမရှိတဲ့သဘောရောက်သွားတာပေါ့ဒုက္ခမရှိတဲ့သဘောဆိုတာဒုက္ခသဘောပေါ့ဗျာတန်တိဒုက္ခဟုတ်တယ်မို့လား gain ဖိုးကြတော့ဘာလို့ဆိုတော့သူကတော့ကိလေသာသတ်ရှာမရှိဘူးဟောဒီပရိသေရိအကျိုးပေးဇာတိဆိုတဲ့ဒုက္ခတွေသိနိဗ္ဗာန်ကိုအကျင့်ရစွာမြင်တယ်မဲ့နောက်ကလိုက်တဲ့ဖိုးကတစ်မျိုးဝိပဿနာနောက်ကလိုက်တဲ့ဖိုးကတစ်မျိုးဖိုးကနှစ်မျိုးရှိတယ်မဲ့နောက်ကလိုက်တဲ့ဖိုးကတော့တစ်ချိန်တစ်ချိန်သုံးချိန်ပေါ့ဗျာညာထက်တဲ့ပုဂ္ဂိုလ်များတစ်ချိန်လိုက်တယ်ဆိုတာညာနဲ့နေနဲ့နှုတ်တဲ့ပုဂ္ဂိုလ်နှစ်ချိန်သုံးချိန်လိုက်တယ်လို့ဆရာတော်ကအမိန့်ရှိတယ်။ကဲနောက်ပြန်ပြီးတော့ဟောလာဖူဝင်စားတယ်ဆိုတာဝိပဿနာအလုံးမလုံးခွဲနဲ့ရပါ။အဲဝိပဿနာလုပ်ပြီးတော့ဟောဒီကမဲ့မပါတော့တခါတည်းဖူနိဗ္ဗာန်ကအမြင့်ဘုညာဖြစ်ချုပ်နိဗ္ဗာန်နံဖလသအနိဗ္ဗာန်နံဖလသအချိန်ပေါင်းများစွာပေါ့ဗျာအိန္ဒြေညီညီတလောက်နေနိုင်တယ်အနာဂံကြမှာဖွဝင်စားလို့ရတယ်။ညာတာကတော့ပြောဖို့မလိုဘူးပေါ့ဗျာ။သောတာပန်လောကကတော့ကိလေသာတော်တော်ထူပြောသေးတော့တွေးတဲ့အချိန်ပဲရှိတယ်။နောက်သူဣန္ဒြေညင်တော့တွေးနိုင်ပါလား။ဣန္ဒြေမညင်တော့မတွေ့တော့ဘူး။မက်ကတော့တစ်ချိန်ပဲနောက်မလာဘူးဖွိုးပဲလာမယ်။သောတာပတ္တိဖွိုးပဲလာမယ်။ဒါဖြစ်ရင်လောကုတ္တရာမဲ့ရသွားလို့ရှိရင်ဒါသမ္မတဏိတဓမ္မလို့ခေါ်တာဟုတ်ဗျာ။ဓမ္မနေဒီပါဠိတော်မှာခိုင်မြဲတဲ့ကုသိုလ်ဆိုတာသူလည်းဝိပဿနာမက်ကပြုပြင်တာပဲ။ဘယ်နဲ့ကြောင့်ခိုင်မြဲတယ်ဟိုခိုင်မြဲတဲ့နိဗ္ဗာန်ကိုမြင်လို့
ဘယ်သူဖြစ်လို့မှမပြတ်တဲ့နိဗ္ဗာန်ဟုတ်ပြန်နေစာနိဗ္ဗာန်ဒုဝနိဗ္ဗာန်ဒုက္ခနိဗ္ဗာန်ဟုတ်တယ်မို့လားခင်ဗျားတို့ကြုတ်လို့ကြိုက်နေတဲ့ဒုက္ခကဟောဒီကဝီရိကဒုက္ခကြိုက်နေတာကတဏှာဗျာဟောတန်တိဒုက္ခကြိုက်နေတာကမဲဒါကြောင့်မနေ့ကဆရာတော်ကအမိန့်ရှိသွားတယ်ဝေဝေဒနာဒုက္ခကိုလောကီဝေဒနာဒုက္ခကြိုက်နေတဲ့တဏှာကလင်းတာပါကြိုက်တယ်ခွေးစီကောင်ပေါ့ခင်ဗျားတို့သူတည်မျက်လုံးကြီးကျတော့လင်းတာခွေးသားပုစားတာအားကြစရာပါရဲ့ဟာဒီပြင်းမျိုးဆိုးလာကြီးကြောက်လာကြီးညွန်လာကြီးထိတ်စရာကြီးလန့်စရာကြီးသို့တော်လင်းတာသွားပြီကြုတ်ကံကောင်းလို့ခွေးစီကောင်မှုတကောင်လုံးရတာတဲ့အပိုင်းစားမှုကိုခင်ဗျားတို့ကငါးပါးအယုံကံကုန်နဲ့ပတ်သက်တဲ့ဝေနာကြတော့သိစားရအရိယသူတော်ကောင်းကြီးကြတော့အပြစ်မြင်ကွာသွားဖို့ပေါ့ဗျာလင်းတာမျက်လုံးနဲ့ကျွတ်တို့သူတည်မျက်လုံးနဲ့ကွာသွားလို့ကုရုဇေမျက်လုံးနဲ့အရိယာမျက်လုံးနဲ့ကွာသွားတယ်။သူတို့ပြောနေလေမဟုတ်လား။အရိယာသူတော်ကောင်းတွေကသာဝကရတယ်။ဩကုပြောပြီးတော့ကြာပဲလေးပါရောက်တော့မှာပါလား။သူတို့ကတော့မသိဘူးလားသိလား။ဟိုးကွတော့ပြောမြင်ငူရွာတဲ့တော့ကြောင်းတဲ့ဆရာတော်ဥက္ကုသလ။သူကတရားသိမဟုတ်တော့ဆရာတော်တိတ်ကိုယ်ကိုနားပြီးတော့အားထုတ်လို့ဒိဋ္ဌပြီးသွားတဲ့ပုဂ္ဂိုလ်ကြီးကသူခန္ဓာဝင်မချခင်ရွာလူပြောတယ်မင်းတို့သီလလည်းမမြဲဘူး။ခက်တယ်တဲ့မင်းတို့သိရင်တော့ကွာတလန်းသွားပါပဲတလန်းသွားပါပဲဒီလိုပဲပြောနေတာအတိတ်ကမင်းတို့သီလဘက်ကလည်းလုံချောင်မလို့ဘူးကွာဝိပဿနာလုပ်လည်းမလုပ်ဘူးတဲ့မင်းတို့အတွက်ကတော့ခက်ပါသေးတယ်ဒါပဲသူကညည်းတယ်တရားတော့ဆရာတော်တိတ်ကိုဖွင့်ပြတာပဲအဲ့ဒီပုဂ္ဂိုလ်ခန္ဓာဝင်ချတော့မိသေချိုးတော့ကတချိုးပြီးထားခဲ့တာနောက်ပြီးတော့မှရက်ရှိတော့မှသွားကောက်တော့အယုတ်ကောက်တာပေါ့ဗျာအဲ့ဒီကြမှာတတ်တော်တွေတွေ့တာဟာဒုဆရာတော်ကညံတာပါလားအဲ့ဒီမှာကျော်ကအားစင်သွားဘုရားတော်တော်ကြီးဝါနေပါပြီသူတူလေးကဓမ္မရှိရအောင်မိသားဘုန်းကြီးနောက်လိုက်ဖို့လို့သူညံအမှားကတိပိတကဖြစ်စီကျင်တာနဲ့ခမရမလိုက်ရဖြစ်လည်းမဖြစ်ချောင်းသူကဝါနာလဲတော်ပြီးတဲ့ဓမ္မရှိရအောင်ပြိပတ်ပဲလုပ်တော်မယ်ဥပရိယုတ်ကလေးကလည်းတော်တော်ကိုကြည်ညိုပဲကောင်းတယ်အဲ့ဒါရဟန်းမကမဖြစ်ဘူးကိုတော်မဖြစ်ဘူးကိုတော်ဆိုတာနဲ့ခင်ဗျားနေခဲ့ရတယ်။ဟိုလိုက်တော့ပအိုးကဟိုဥိစာရာပြန်တော်မူပါရှာဇေယျကြီးမှာပဲ။အဲ့ဒီတော့ဘုန်းကြီးတို့တရားဓမ္မကြီးမုတ်ုတ်တရားဟောနိုင်မှုကလည်းမလွယ်ဘူးညာဟောခြင်းတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ပျက်ကိုမှန်မှန်ကန်ကန်မြင်ပြီးမှဟောကြ။မမြင်ဘဲနဲ့ဟောရင်တရားအမြောက်ဖြစ်နိုင်မယ်။ဘောဇုပြည့်ပြည့်မြန်မာရတ္ထဘုရားညာငူဗျာဘိုးကတကယ်ကိလေသာဆင်ကျဲတဲ့ညာဒီကဘာမှကိလေသာပဲလိုွေနဲ့ပြည့်နေတဲ့ပုထုဇဉ်ညာနဲ့ဆဟောလို့ကတော့သွားမှာမရဘူးစိတ်သွားမှာဒီပြည့်ပြည့်မှန်မှန်ကန်ကန်မြင်တော့ဥပ္ပနေတရားကြအောင်ဟောနိုင်တယ်ဒါကြောင့်ဘုန်းကြီးကအစရရပြောကိုယ်တိုင်လည်းပြည့်ပြည့်မြင်တယ်သူတစ်ပါးလည်းမြင်အောင်ပြောမယ်ဒီပြည့်ပြည့်ကိစ္စတော့ကျိုးတော့ကြိုးစားတော့မယ်ပြည့်ပြည့်တော့မှန်မှန်ကဒါနိဗ္ဗာန်စေဦးရောက်နေပြီဗျာသူတော်တရားဟောခြင်းနဲ့ကိစ္စဝါနာရိုက်ပါဘူးလားမသိဘူး။ညာဟောခြင်းနဲ့ကိစ္စတော်တော်ကိုရှိနေတော့အလုတ်ကိုပြီးပြီးစီစီကိုဟမ်ပြီးတော့ကျတော့ဖြည့်ပြည့်မြင်တင်းတင်းတလို့ဖြစ်နေတာခက်တာခက်တာဘသူများတာပြောတော့ကိုယ့်အပြစ်ကိုကြည့်တော့ဟမ်မင်းကဒါနဲ့တင်းတင်းနေတယ်ထင်ပါရဲ့။မသိခဏလေးတော့ပြောင်းကြိုးစားရမှာပေါ့ကွာ။နောက်ဆုံးတော့မရလာတော့ဒီနည်းနဲ့တွေ့ရတော့တာဟောခြင်းနာဦး။သူဟောခဲ့တာနဲ့ပွဲပေါင်းသောနှထောင်ကျော်ဤတဏှာဤပွဲပေါ့။ဟိုကြွားကျင်လို့ဝါကျင်လို့ပြောတာမဟုတ်ပါဘူး။ဝါသနာစိတ်ကိုကငင်းကြီးတွေကတကစကားအလုံးပြောကြတာ။အဲဒီတော့ကုန်းသွဲဘုရားနဲ့လည်းပြောကြတာ။ဟိုနိုင်ငံဤသမားဘုရားနဲ့တချို့ဘုန်းကြီးတွေကပြောတယ်။ဒီကောင်ကနိုင်ငံဤသမားကွာတို့ကဘယ်လိုလုပ်မှပြီးအောင်ဟောလို့မဖြစ်ဘူးတဲ့။ခကလုံးကအလုံးရှာတတ်တယ်။ဆရာတော်တရားဟောတာတော့ဟာဆိုရင်သူဥပ္ပန္နေတဲ့အတိုင်းကြအောင်ဟောတယ်ဇေကလုံးယူရတာချွေးကိုပြန်တယ်သူပြိဿနဲ့သူသုံးတဲ့ဇေကလုံးမျိုးကိုယ်သွားသုံးလို့ဘယ်ဖြစ်မလဲဗျာကိုယ်ဣတရိယမှာမရှိခဲ့နဲ့ဟိုမန္တိစာဟောတော့ဆို6နာရီဆိုဥကျော်တင်ကအเจ้าတကဥကျော်တင်ကစိုက်ပေါ်တဲ့ခရတန်တကပြိတော်တာမတူးမတူးကမပြီးအရှင်ဗျာ9နာရီထိုးမှတပည့်တော်လာပြန်အဲ့ရောမှဆင်းရကိုတော့ကိုယ့်ဟာကိုလုံးအရှင်ဗျာနှုတ်မအာယုံကြီးပြနေဟိုတရားပွဲကြခက်တယ်ဆရာတော်နဲ့ဒီလိုပဲတနားကြီးဘုသူညမတူတရားဟောမဟောမဲ့အချိန်ကြရင်
တခါတည်းမဟုတ်ပြန်တဏှာကြီးလောက်တခါတည်းဘာလို့နဲ့မတူကုန်ဘူးတရားနှလုံးသွင်းတယ်အရှင်ပြားလည်းအဲ့လိုပဲဟောပါဗျာဥကျော်စင်ရသာရှားတော့ရတပည့်ချင်းကြောင်းတခါဟုတ်အဲသူလာပြင်လို့လမ်း30ဟောတာတခါကြီးတို့ကြိုးကြောင်းသိတာမဟုတ်ဘူးလို့ဒီတော့ခင်ဗျာလူ100 300တော့လာအောင်လို့ဦးတော်လို့3ရက်တော့လုပ်ပေးပြ3ရက်ကကြောသွားရင်မလုပ်နိုင်ဘူးဒီကြတော့ကုသတိကိုယုံကြည်တယ်3ရက်တွင်ကတော့ကိုအကြောင်းမသိလည်းမသိသေးဘူးလေဥရမသာရဆိုတာခုလိုနာမည်ထွက်နေတယ်အောင်လို့ပြောဟိုတုန်းကဟိုလူဘဝနဲ့ဟောတဲ့တိတ်ခွေတွေကတော့မန္တလေးမှာနားနေရတယ်ကုံဆောင်ကဟောတဲ့ခွေတွေဒီတော့ကုံဆောင်ကနေမိလာတာကိုဆင်မင်းကနေမိမရှိအဲ့ဒီမှာဖမ်းတဲ့ခွေရန်ကုန်ပို့မန္တလေးပို့ဤစားရည်ပို့တော့အာရှင်ပြတရားကိုရဒီမှာနာဘူးတဲ့ပုံကိုရှိပါတယ်အဲ့ဒါ200 300ခင်မကန်တက်ကဆရာတော်ကလာပြီးတော့ယဟန်အပန်းတစ်ဆယ်လောက်နဲ့စောင့်ရှောက်ပါလိမ့်မယ်ဘာလို့ဆိုတော့ဘုန်းကြီးကလည်းမထင်ရင်ခဲနဲ့လည်းပေါက်တယ်ခွေးနဲ့လည်းပေါက်တာမန္တလေးဘုန်းကြီးကလက်ကြောက်ဆရာကောင်းတာမိစေတော်ကမဟာနာလည်းမရှိသေးတော့တခါတည်းသံဃာကြီးသပွဲကထိုင်တန်းပြထားတာမလေးစာရွက်စရန်းနဲ့သူတို့မှပါတယ်ရင်းမဲ့ပုံက3ပါနာတဲ့ပုဂ္ဂိုလ်ကသုံးရလည်းရှိရောဟဲ့မင်းကြိုက်တာဟောတော့တို့ပြန်တော့ဒီကပထမရက်250 300လောက်ရှိတယ်မန္တတော့မပြည့်တည်လေးဖြစ်နေတယ်ခါမှာတော့ပရိယကိုဟောနေရတာကမိနစ်အစိတ်လောက်ကြာဘာလို့ဆိုမှတ်တဲ့ပုဂ္ဂိုလ်ကြီးကျင့်အောင်လုပ်နေရတာတရားဟောတဲ့ဓမ္မဂရီကဘာမှတော့ဒီကရွာကန်နဲ့မတည့်ရင်အဲ့ဒါပြည့်ရပြီဒါမှဘခုကူကြတိတ်ကြောက်ဆရာကောင်းတာနာရာကိုတင်းမကြီးပင်အောင်မှာအုတ်ရိုးအုတ်တီအကျိုးကျိုးပိုင်ပိုင်ရှိတဲ့အောက်ကနေတန်ဃာတွေကဝါထိန်နေတာအဲမှုမိကကြောင်းဝင်တဲ့ဇေယမိသနာမှာအဲမကြိုက်ဘူးဆိုရင်အုတ်ခဲလာတော့မှာဆိုညဏ်နေတွေကသွားကြည့်ထားဟာလာဒါကရန်လုံးပါပဲမဖြစ်ဘူးသူတို့နဲ့ကြိုက်အောင်တော့ဟောပါလေဆိုပရိယတိချီးကျူးတာမြေလေတွေကအလဲတိုက်ကြည့်မြင်ရတယ်လက်ဥချီခဲ့ရတယ်။ဒီလိုလာရတာဟုတ်။ဇာတုတ်ကလေးပါလေးနဲ့လှုပ်။ရမ်းဖန်ပြီးတော့ပေါ့ဗျာ။ထိုးစားကလေးပါလေးရောခင်းရတာပေါ့။အဲဒီတော့သူတို့ဥစ္စာပြီးမှကို့မဟုတ်တရားဟောနိုင်တာ။ဟောမဲ့ပုဂ္ဂိုလ်ကရောက်လာလာကျငါမဟုတ်တရားအသာမလုံးနဲ့ကိစ္စပြသွားမယ်။ဟုတ်ကိုတော်တပါးမင်္ဂလာတုတ်သွားဟောရတာ။ရှေ့အခင်းမပါဘူး။ဒါကခဲကူကြတော့တာ။ဇာကဂိတ်ကြတယ်ဒီလိုကိုဖြစ်သွားအဲဒီတော့ဘုန်းကြီးကြတော့ဟိုင်းထိုးစားကလေးတွေပါလေလွတ်ရတော့ကိုရင်လေးတပိတ်ကိုကိုရင်ပြေးစမ်းမှာကြည့်အောင်ဟမ်ပြေးလိုက်ဘူးဟန်ဒီပါနေပါလှုပ်ပြလိုက်ရသေးတယ်မလှုပ်ပါနဲ့ကိုရင်ကိုရင်ကိုလောင်းညင်လို့ပါပြေးစမ်းကိုရင်ဟမ်မကြည့်နဲ့မကြည့်နဲ့နေလူကြီးလှုပ်ပြနေတော့နောက်တော့ချော့ပါများတော့ကြည့်ရတော့ဘယ်အကြည့်ခံတယ်မှမချင်မောင်ရွက်နဲ့ငပေါင်းကြော်ပဲပါဟင်းရရလို့မပါဘူးလာခမရတို့သာသမီဒီလိုကြွေးနိုင်မလားလို့ခမရတို့ကဒီလိုစားမလားခမရတို့ ਨੇ စားတယ်လို့ဓာန်လူတော့လောင်းကြစားမှာဒါသာမဏေလေးတွေကသာသနာပြုပင်လေးတွေပါဥလသိန်းကိုကပြောသွားပါလေကိုရင်ကမှယဟန်ဖြစ်ရမှာခမရတို့ပြုပင်လေးတွေကြွေးမဆိုင်ရင်ဘယ်ကလာပြီးစိုက်တဲ့အခါကျတော့သီးပွင့်တော့မလဲခမရတို့သာသမီကောင်းစားရင်တရွှေတမျိုးဝါတာပါဒီကိုရင်လေးတွေကသာနာတစ်ခုလုံးကြီးပွားနိုင်တယ်ဒုက္ခသာမဏေတို့ဘာလို့လို့ထုတ်ထည့်ပြလိုက်ရတာပေါ့ဗျာသုဇာကလေးပါလေလှုပ်ပြီးဟောတော့အဲဒီတော့အမားတော့ဘယ်ကြည့်ရလိမ့်မလဲတွေ့မလဲလှုပ်ပြတော့တဘာဝကြတော့ပရိသတ်ကလက်ပြန်ကြတော့ကိုရင်လေးကဟမ်ညာကမောင်ကိုရင်ကြည့်အောင်ဟမ်ဒီတော့သူကသွေးလှမ်းပဲမင်းစီပြန်ရင်းနေပါလိပါလာတယ်ဒီတော့ဆရာတော်တွေကလည်းဟေးဥဒမသာရမင်းနေ့စဉ်ကြွားပြီးပါကွာဒါကအလဲတိုက်ကောအရှိတိုက်ကောမန်းကြီးတိုက်ကောနေ့စဉ်ကြွားပြီးပါအဲ့ဘုံမန္တလေးဘခုတ်ကဘုန်းကြီးတွေကကိုဘုန်းကြီးပြောဘခုတ်ကတော်တော်တမန်တော်ကမဟောရဘူးခဲလာတာအုတ်ကျိုးဘုန်းကြီးနာထိုင်နေတာသူတို့သွားမထိလိုက်နဲ့ထိလိုက်လို့တော့ဒိုင်းနေလာတာဗျလက်ကလည်းအရွယ်ရီကောင်းတော့ကပြစ်လိုက်ကို့မမန်တော်ပရိသတ်တဲ့ပုဂ္ဂိုလ်ကွန်းစားသွားမှာအဲ့ဒီတော့ခမရတို့ဒီဝိပဿနာသမာဓိတိမရဘဲနဲ့တော့မသိနဲ့တော့ဗျံပရာပိသိမ့်မယ်ဒီသာဏမျိုးစီအောင်မြင်ရင်ဖြစ်ပြက်နှလုံးသွင်းနိုင်ရင်ဒီကံဒီမှာသောတာပန်သရဏဂံအနာဂံဖြစ်နေပုထုရှင်ဖြစ်တဲ့ဖက်ကုဏတောင်ဖြစ်သေးတာခမရတို့ဖြစ်ပြက်မြင်နေမဖြစ်ရဘူးလားဖြစ်ရဖြစ်ရမယ်ဒါကြောင့်ပရိစ္ဆသမုပ္ပါဖြတ်နိုင်တဲ့ညာလဲဒီဝိပဿနာမြတ်ကယာယီဖြတ်မယ်လောကုတ္တရာမြတ်ကအပြည့်တိုင်ဖြတ်ပ
ဘုသမာဓိတွေကတော့အနာဂတ်နဲ့ရဟန္တာကြရင်တော့ဘုဝင်စားနိုင်တယ်သောတာပန်ကတော့စိတ်မဝင်စားနိုင်ဘူး။ကိလေသာကပြန်ထူပြောတာဟုတ်တဏ္ဍကိလေသာမပယ်နိုင်တော့ကိလေသာကဒုပြန်တက်တာဒိဋ္ဌိကိလေသာတော့မရှိတာတဏ္ဍကိလေသာရှိတော့ဘူးမဟုတ်လားမဝင်စားနိုင်ဘူး။ဒါရှင်းရောရှင်းရလား။ရှင်းလဲရှင်းပြီ။နိုင်လဲရှိပြီ။တော့ကြအောင်စို့။